ada kuma. Ya ramyo. Si ramyo mesti bau ya, no. Jodoh boda piaga. Babi lo tu boda piaga lo dah leh, oda. Solusian tua terkira. Tua sebenarnya tahu ya. Tu dah milih bapa ya. Sebenarnya dah sudah kajar oh. Duh dah sejauh ni sudah kajar. Tu memang bisa, no. Memang bisa lah le terus lo terjah lumia. Kone jendi le turu memang bisa lah ya, no. Yang ni dia tu dia pisah lah, aku ni muda ni tu dia boleh. Kau nama yang tau mah pisah ni, dia terus ni. Kau orang kau nama yang tau mah. Jadi ada tak kau yang memilih orang. Jadi, tidak salah. Oh, dia tak kau yang boleh tak kau yang memilih. Tu pihak tu dah jenah lah, mainly. Tu ada dah jenah ya, tahu ya. Terus lo, tu apa jawab sih lo? Memang yara elu soye be, tu aje meja tu yama. Oh no, aje meja tu yama so tu, tapi sejauh ni mah aje meja tu yara aja no. Aje meja tu yara elu surai kacaroh, tu nale lah kurai kuha, jodoh bodoh barai, tapi nale jauh ya no. Belu nale terunglo terus ye, tu bahama meluau. Bapa le mesti jaya u, elumiu lu, dah le jare biasa. Elumiu lu bapa le we mesti jaya we ne tu, pelu dos le elu sekarang kerja tu memang jurau perso tu suami tadi biasa mangkulah ya, suami tadi biasa masuk kerja lo, tu lebih biasa ya no. Lebih biasa, siapa cepi lagi? Lebih rasa piannya lino. Orang limau, lalu lono limau ku. Siapa piannya jenjut dua? Siapa piannya jenjut dua deh aku? Nanti cepi lagi deh hajar. Naga piaga, siapa piannya? Orang bono, pin bono. Oh, ini dua biro. Tidak deh, ya, no. Makar nauta bilai deh, miaga. Dudia miaya pengu tuah tidak deh, ya. Ezlu ne dudia miasa nauta miari ale. Ezlu esia miariu mana webo, no. Me mia bangku ni mia tau pih ni suau, ya. Kepih ni mau lah, ya. Kepih ni apa? Kepih ni mau, no. Lu lu tadah ne ne. Lizzie lau jen awak le, macam mana? Lizzie mahu, belau jen jen awak jodoh siapa macam tu? Pablo tu seno, Lia siya, bide mia, bide lau, lau mia le bima macam mula. Si mia ni bide lau, odu bide mah mahu pun dia usah juga no. Kau lau mia bide cijalo, si mia mia isi yang tahu ya no. Nampaknya belum lobi si miao miba leh ya, no. Mere, era mire leh ya. Milo mulo si miao pengu nampaknya mana? Oh, miao kuah saya sih tuan boleh ya. Nampaknya dongku miao kupi lagi dole. Miao dongku alah be siap miao miao leh ya. Oh, no. Lalu nampaknya ni miao ini pi lagi dah. Mia bangku ni sih tuan tu, no. Mia bangku ni a beti jauh tu dah ulu surai kacar. Tu lene bi dah, mia hululah tu. Tukeroh kai dia, ne ya, do ya, li ya, tiada jauh apa lah tu. Jauh kai do ya, no, macam mana? Jauh ni mau, walau seno tena dah apa, mia lau jauh ni nama mau dah pula. Ido, erau, elu bi otah lo. Beti yau dua orang lu sura kerja, bobo yau dua, no. Bobo belau yau tu lelu sedo, nabi beti yau dua. Nabi dawa betapa nabi pa, tu sumbat dewi ya, no.
哦，土地啊，那边来要的呀，喏。哦，土地啊，那边来要的呀。哎，哎，你那边嘛，都没个，那都一片泥土呀。地瓜罗哩。他过来过啊，他爷爷表家家呢，不老三姐呢的来了是啊，天下来不好了呀。这看来都啊对的，看来一路高的路，一路一段路呀，喏。哎，说了那个不好哭，别你那嘛嘛偏爱哭了，都说了那边喏。没得人打吧嘛啦。我嘛都难笑的嘛，没得人打吧呼呀喏。哎，就都皮呀，咋没得钱多啊？我哩多他比难笑多来点的呀。不能让来了说，可能让那边喏。苗票股少多少嘞？喏，都没人的呀，你都没白天的特别，你看那苗票股上多少不？现在嘛不那边喏。现在。比如来澳个家不你的也看的呀嘞？哦，不是，都去的啷啷来的是？哎，去到吃的的呀，就把家不你看的呀嘞？喏。哎，那看嘞，哎，可能啷啷比多少嘞？看家咯，多少你比如？卡的这不来打的呀？不，你这个别路标的嘛，喏。这个标的得路出来个，过没些这个标不离路口，过没些这个标不离路口，这路你打了没啦？那都是拉的，等你都，等你快路是嘛，打打没啦？不如说喏，都路家家的哈个。哎，老等你快老等你老死了，为啥呢？奶奶哪来啦？了不喏？哪来啦？人家都来为不咋个来为，老比表达啦，了不喏？哎，老皮把烟呢？过了多的看摸摸见，苗块古烂，多啊，多比如开苗头，哎，可能烂烂来的，看见也多哟。ยาตัวพี่รอถ้าใครดูก็ดูเจ๊ไรได้เลยเนาะว่าอะไรเสียเลยเป็นเจ๊แล้วยูทำไปมาเอโก้ฮามาตมีโลกัตตาสิทธอนแล้วยูทำนี่ได้เลยเนาะสิทธอฮามาตมีโลกัตตาแต่ต้องก่ออะไรโอ้โหเนาะยาซงจีซงจีซงงามยาซงเอโก้สิทธอง่ายง่ายที่ได้จะซงหมดยาเอโก้ไม่ได้ไม่เสียเนาะที่ยกที่ได้ยกสูงห่างง่ายดีเออก็ที่ทุกอะไรอันนั้นมีพี่เดียวตัวที่ทุกลู่เลยเปล่าเออก็ว่ามันจะมีโลกาตาสเลยขจานเนาะที่ทุกว่ามันจะมีโลกาตาสว่าตัวมีทุกลู่เลยเปล่าโอ้เออตัวเลยเจียมอย่างเปล่าเนาะแต่ถ้าตรงคนนี้เออลู่ยี่มีดาวเจียมเนี่ยสว่าไม่ได้คุ้มมาไม่ได้คุ้มมาไม่ไปเที่ยวแล้วไปลู่เจียมเนาะถ้าลู่อะมันพี่ไหนเนาะลู่อะมันพี่ไหนมันจะยูรู้ดีกว่าบ่มาดีกันนี่ส่วนลู่เนี่ยตามเอาโก้ชิดทองจอเนี่ยชิดทองอันนี้จอเนี่ยอย่างเนาะเนี่ยโน่นโน่โม่เนาะเอรีลู่เนี่ยแต่ยาวเคลียร์เราเช่นมวยมวยเจนส์กับเบลล่าเดลูจ้าวยังล่ะเนี่ยจ้าวสิโก้สิวยังเนาะมวยมวยเจนส์ลันชาวด้าเดสว่าเลยสิเก็บหูรู้แล้วเปล่าสิเก็บสิกูสิเนาะคุณอาจจะก็พูดได้ว่าอีอากูกาลิลาวหูดูฮะก็ฮามันจะมีโลกาตาไหมแต่พอที่อากูเรียกว่าตู้ชนโลนตู้ชนเนสุระฮะตู้มีมีสูงเปล่าตู้มีมีสูงสุระฮะโอ้ตู้เป็นโลกเปล่าตู้กูตู้ดีมากเปล่าเนาะตู้มากูรู้เพี้ยซาเพี้ยดงสิทธิ์แล้วเนาะแกไอ้ลมโยโลพยาเจ้าพยาชาลาเรียรอแต่กีดีกาดีเนี่ยตัวพยาเมียเทียมเมียเดลูสุเรหามโยปอลินซีจิงลูเลวดาเวชีเรพอลาพยาโอ้โหกูลูสุเรหามาบ่เนาะไอ้รอไอ้ลมโยโลมาบ่เข้าดาบเย่นอกจากดูอะไรกันเลยดูเวลาพี่เลยขยันน้ำมาอีดงสองเท่าพี่อะไรเนี่ยดูพี่อันนี้เราบอกเนาะวันนี้น้ำมาอีดงสองเท่าพี่เลยสักโมจ่าเลยขามาหนีเลยนั่นสักนั่นสองอันเดียวส
ဆောင်ကြတဲ့ခါမှာနေတဲ့နတ်ဆောင်ကတစ်မျိုးရိယာဒီဆိုလို့ရှိရင်နေတဲ့နတ်ဆောင်ကတစ်မျိုးနဲ့ပေါ့ဗျာဒါလည်းဟိုကောင်းမှာဟုတ်ပဲလို့ဒီလိုပြောရမှာပေါ့နော်တကယ်ကြတော့လည်းပဲຫນွေဆိုလို့ရှိရင်လည်းပဲမပူအောင်ဘယ်လိုလုပ်ဆောက်ပါတော့နော်အဲအဲ့လိုပေါ့ဗျာဆောင်ကြတော့လည်းပဲမချမ်းအောင်ဘယ်လိုလုပ်ဆောက်လဲနော်ခုလိုမှန်နေနဲ့ဖန်နေနဲ့လည်းရှိသေးတာလည်းမဟုတ်ဗျာနော်အဲ့လိုပေါ့ဆိုအဲ့လိုဆိုတော့ဒါမဟုတ်တာကြီးလျှောက်ပြောတာဟုတ်ဘူးနော်အဲ့လိုမဟုတ်တာကြီးပြောသလို तू ဘာပညာမှမတင်ဘူးတဲ့နော်ဘာပညာမှမတင်ဘူးဆိုလေးတောင်ပြစ်တတ်ပါဘူးလားတင်ပါဗျာပြစ်တတ်မှာမဟုတ်မြတ်တော်ပါကိုရောက်စီကြီးတဲ့တရားကိုရောက်ဖို့အတွက်ဆိုရင်အတော်လေးကြည့်ယူရတာပေါ့မဟုတ်လားတင်ပါဗျာအတော်လေးကြည့်ရတာဘဘပြေရဒီရှင်းတော်ကအမျိုးသမီးတယောက်ရှင်းလေဒီမှာဟိုချင်းချင်းမရှင်းပါလေဟုတ်တယ်အောင်ငင်းဟုတ်တယ်ဟုတ်တယ်အောင်ငင်းဟုတ်လားဒီမှာလေအဲတောင်ပိုင်းချင်းလို့ပြောတယ်ဟုတ်တယ်ဒီမှာလေအဲ့လိုမျိုးလို့အလွန်လေးကြည့်ထားတဲ့သူတောင်နင်းနေဖြစ်တာဗျာတော့ဒီမှာလေအဲ့လိုဖြစ်ခဲ့တာနဲ့သူအသက်ဆယ်ချောင်းနေရှိတဲ့ခါကျဘုသူစီဘာဘာပညာမှတပည့်လုပ်ပြီးတော့မတင်မဲနဲ့အမလေးမြားပြည့်ပြလိုက်တာတည်းဗျာနော်အဲ့မြားဘလောက်ရောက်တုံးလို့ဆိုတဲ့ခါကြတော့ဟုတ်ပါတော့ပြန်ပါဗျာဟိုနတ်ပြည်အထီကိုရောက်တာတည်းနော်ပြန်ပါဗျာနတ်ပြည်ဆိုရလဲအောက်ဆုံးနတ်ပြည်မဟုတ်ဘူးတဲ့အဲဘာလဲအောက်ဆုံးနတ်ပြည်ကဘာနတ်ပြည်သတုမာရဲ့နတ်ပြည်တာဝရိသနတ်ပြည်ယာမာနတ်ပြည်ဟောဒုတိတာနတ်ပြည်တည်းဗျာနော်သူတည်တာနတ်ပြည်မှာသူ့အမေရောက်နေတာလေဗျာနော်ကဲအဲ့ဒီနတ်ပြည်အထီးကိုကိုပဲဒီမြားပန်းကုန်ကြီးကတက်သွားတာလေနော်တင်ပါဗျာတက်သွားပြီးတဲ့ခါကျသူ့အမေကိုပူဇော်တာလေဗျာအဲ့ဒီမြားပန်းကုန်ကြီးနဲ့လေတင်ပါဗျာဒါရီကဘုကဟုတ်ကကြီးဗျာနော်တင်ပါဗျာတက်တဲ့ကျုပ်ဘုရားဘာသာတွေကဘုရားဖျားကိုကြီးပေါ်ထောပနာလှုပ်ချင်လို့တခါတည်းသူ့စိတ်ထဲပေါ်တဲ့ဟာတိုင်းသူရေးထားခဲ့တာလို့ပဲပြောရမယ်ဗျာတော့တင်ပါဗျာအေးဒါရီကပြောဦးစင်တော့ညို့တို့ဖျားနေဆက်လျင်ပြီးတခါလဲသိကြတာတရားအဟုတ်မှန်ဘူးလို့ဆိုတာကိုပြောတာတော့တင်ပါဗျာဘာလို့ပြောရတာတော့လို့ဆိုတော့သူလောက်တာဟုတ်ဟာဒီလောက်တာဆိုတာပေါ်လွင်ဖို့ရအတွက်သူ့မဟုတ်မှားတွေကိုဖယ်ရှားဖို့ရကျုပ်ကပြောလိုက်တာဗျာတော့တင်ပါဗျာအဲမဟုတ်မှားတွေကိုဖယ်ရှားလိုက်မှာဟုတ်တာပေါ်လာမှာလို့ဆိုတဲ့အခါကျတင်ပါဗျာသူလေ့ကျင့်ရမှာပေါ့နော်တိုင်းနေလဲလေ့ကျင့်မယ်ဟုတ်တယ်လားနော်အဲ့လိုလေးပြည့်တွေလဲလေ့ကျင့်မယ်တင်ပါဗျာဓာတ်ခုတ်တွေလဲလေ့ကျင့်မယ်လှန်ထိုးတွေလဲလေ့ကျင့်မယ် तू ကပြောလို့ဆိုရင်တော့ तू ကဘင်းရဲ့သားဖြစ်လို့ तू ကအေရှင်မင်းဖြစ်ပြီးအေရှင်မင်းဖြစ်နေအခန့်ခံရပြီဆိုရင် तू စစ်သူကြီးဖြစ်သွားပြီကြာအမှန်ပြဆိတ်သူကြီးဖြစ်သွားပါပြီ။ပြီးတော့လည်းတရားကြီးဒီကရဲတရားသူကြီးတရားကြီးအမြင့်ဆုံးဖြစ်တဲ့တရားသူကြီးလည်းဖြစ်သွားပြီဗျာနော်ဖြစ်သွားပါပြီဆရာ။ကဲတရားသူကြီးလောရမယ်ဆိုလို့ဆိုလို့ရှိရဲ့ကဲဘယ်လိုသုံးဖြားမယ်လို့ပါလို့ဆိုတော့ဘယ်လို့သိမလဲဗျာနော်ဖြစ်ပါပြီ။အဲဒါတရားမှာပေါ့နော်ဖြစ်ပါပြီ။ဟောဒါဟာတော့ဖြစ်သိမြတ်သလားဒါဟာတော့ဖြစ်မသိမြတ်ဘူးလားဆိုတာလေတော့တရားမှာပေါ့နော်လိလာမှာပေါ့ရှိခါဟာတွေအဲ့တော့ तू ကတကယ်ဆိုတော့အဲ့လိုမျိုးလို့ तू လဲလေးလာထားလို့တာ तू ဖြစ်အေရှင်မင်းဖြစ်တာပေါ့နော်အေရှင်မင်းဖြစ်တယ်ဆိုပြီးဒီကလာတခါလဲ तू မွေးထားတဲ့သားကိုအချောင်အေရှင်မင်းပေးလိုက်တယ်လို့ဆိုတာမဟုတ်ဘူးဗျာနော်မရှိနိုင်ဘူးဗျာရှိနိုင်ဘူး तू ကလည်း तू လဲ तू သားကိုဟိုအတော်ဆုံးဖြစ်အောင်ကြည့်ပေးမှာဟုတ်တယ်မတော်တဲ့လူဆိုရင်ရှက်စရာကြီးပေါ့နော်တင်ပါဗျာသူတက်ပြီးပြတ်သွားမယ်ဆိုတာသူသိတာပေါ့နော်သိသူတော်ဒနာကလေဒီမှာဆရာအဲ့လိုဆိုပဲမကြည့်ပဲထားပါမတော့ပေါ့နော်ဒီမှာဆရာအဲ့ကျင့်ပြီးသွားလို့သာသူ16နှစ်ရှိတဲ့အခါကျအတော်ကြီးကိုသူဖြစ်အပြေလဲသွားပြီဆိုပြီးကလာသူ့ကိုမိန်းမပေးစားတာလေဒီမှာဆရာအဲ့သူနဲ့တဝန်းခွဲသူ့အမေရဲ့အကိုကနေလားမောင်ကနေလားမသိပါဘူးငွေးတဲ့သမီးနဲ့သူအကိုရဲ့အဲသူအမေအကိုရဲ့ဘောနေဆိုတောင်းခွင်းမောင်တမပေါ့နော်တောင်းခွင်းမောင်တမဖြစ်တဲ့မျိုးသမီးနဲ့အဲ့ဒီဒိဋ္ဌထာကိုပြီးစားလိုက်တာဗျာနော်ဒ
ပေးသားလိုက်တော့သူအဲ့မှာအေရှိဘင်းဖြစ်ရောအေရှိဘင်းခတ်လိုက်ပြီနော်အေရှိဘင်းခတ်လိုက်တော့တရားသူကြီးချုပ်လည်းဖြစ်ပြီလို့ဆိုတဲ့အခါကျတော့မျိုးထဲမှာတော့သူတို့ရဲ့တိုက်ပြည်ထဲမှာတော့လူတွေကလည်းတူနဲ့တူရဖြစ်ကြတာ၄ခိုးကြတာ၄ဆိုးကြတာ၄လိမ်ကြကောက်ကြတာ၄ဟုတ်တယ်လားတော့မိဘပေါ့တောင်းမကျေနပ်လို့ဟုတ်လို့တခါလဲအဲတတ်ကြတာ၄ဟုတ်တယ်လားနော်တာသမီးလည်းမကျေနပ်လို့တတ်ကြတာ၄ရှိတာပေါ့နော်တိုက်ပြေဆိုတာအလကားဟာမှမဟုတ်တာတိုက်ပြေဆိုတာကဒီစုနေတဲ့လူတွေအားလုံးရဲ့အစုရွယ်ပြနော်ဒီဘောတို့ကျုပ်တို့မြန်မာတိုင်းပြည်ဆိုတော့မြန်မာတိုင်းပြည်ဆိုတာဒီတိုင်းပြည်ထဲမှာဒီမြန်မာပြည်ထဲမှာမွေးကြတဲ့လူတွေအကုန်လုံးကိုတခါလဲစုလိုက်တာမဟုတ်လားဗျာနော်မှန်ပါဗျာအဲစုလိုက်တော့ဒါတိုင်းသူပြည်သားတွေလို့သူတို့ပြောတာပေါ့နော်မှန်ပါဗျာအဲ့ဒီတိုင်းပြည်ကိုစုလိုက်တာအလကားစုတာမဟုတ်ဘူးအဲ့ဒီတိုင်းပြည်မှာအကြီးအကဲရလဲပဲခါရခါရပဲညာနော်ပြပါပြအကြီးကဲခန့်တဲ့ခါကျအစွန်းရှိတဲ့လူကိုအကြီးကဲခန့်တာလေပြပါပြအစွန်းမရှိမဲ့လူဆိုရင်အကြီးကဲမခန့်ဘူးညာနော်ပြပါပြအဲ့တော့သုတ္တောဒနာဆိုတာဟာအဲ့ဒီလူစုကြီးပေါ့နော်သူတို့ရဲ့တိုင်းပြည်ထဲမှာရှိနေတဲ့လူစုလူဝေးရဲ့အကြီးကဲခန့်ထားတာလေပြပါပြအဲ့လို့ဆိုတော့သူသားကြတော့လည်းပဲနောက်ထပ်အဲသူသေးလို့ရှိရဲ့အဲ့တိုင်းပြည်ရဲ့အဲဒါလူစုရဲ့အကြီးအကဲဖြစ်နေခါခါမတိုင်ဘိုးရအတွက်သူ့ကိုအရှိမင်းရာဝေးတာပဲဗျာနော်မှန်ပါဗျာဟုတ်ပြီဒါလို့ဆိုတော့ကျုပ်တို့ရဲ့အဲဒီသုဒ္ဓရဏရဲ့သားဖြစ်တဲ့သိဒ္ဓထာပေါ့ဗျာနော်မှန်ပါဗျာသိဒ္ဓထာကသူကတရားဆုံးဖြတ်တာလည်းလုပ်ရတယ်မှန်ပါဗျာဒါလုံခြုံမှုအတွက်ဒီတိုင်းပြည်ကြီးလုံလုံခြုံခြုံနေတတ်ထိုင်တတ်ဖို့အတွက်ဆိုလို့ရှိရဲ့အဲတကယ်ဆိုတော့လည်းပဲသူ့လက်အောက်မှာလူတွေအများကြီးရှိပါရှိရပါဘောနော်မှန်ပါအများကြီးရှိရပါလို့ဆိုတော့သူ့လက်အောက်ကလူသူ့လက်အောက်ကလူရဲ့လက်အောက်ကလူလက်အောက်ကလူရဲ့လက်အောက်ကလူကျုပ်တို့တိုင်းပြည်မှာမြို့နယ်တွေလို့ဟုတ်လားတိုက်ခရိုင်နေလို့ဟုတ်ဗောနော်မှန်ပါအဲခါလေကြေးရွာတွေလို့ဆိုတာရှိနေဆိုတော့အဲ့ဒီကြေးရွာတွေမှာလို့တကြီးဆိုတော့တော့သုံးဖို့ရှိတာပဲဟုတ်လားမှန်ပါอ๋อถ้าตุ๊แลออกก็หลูเว้ยเปียเนาะครับไอ้รู้สุดแล้วขาจ้ะรอตะแกรู้ไอ้ตะจี้เนี่ยแลออกมาชื่อได้ยัวตุยัวตาดิฮะยันผิดจ้ะเลยโคจ้ะซูจ้ะเลยตอกจ้ะซ้าจ้ะพี่แล้วยันจ้ะก้าจ้ะเลยรู้สุดชื่อเองไอ้ตะจี้อ่ะทุบผัดครับครับโอ้เนาะครับๆพอสุดตะจี้สุดาไอ้ยัวเนี่ยอจีแกก็ตะจี้ขอล่ะเว้ยเปียเนาะครับๆไอ้ยัวเนี่ยอจีแกอ่ะทุบผัดအဲ့ရွာရဲ့အကြီးကဲဆုံးဖြတ်ပေမဲ့လေအဲ့ဒီအဆုံးဖြတ်ခံရတဲ့သူကမကြိုက်ဘူးဆိုတော့လက်မခံနိုင်ဘူးလို့ဆိုလို့ရှိရဲ့အထက်တက်ရတာပေါ့ဗျာနော်တက်တက်တော့ဘယ်တက်တော့ဆိုတော့အဲ့လိုပဲတခါတည်းအဲမြို့နယ်ကိုတက်ပါပေါ့နော်အဲမြို့နယ်ကဆုံးဖြတ်သူတို့ဖြစ်တဲ့ပြဿနာပေါ့ဗျာနော်အဲသူလင်းနေမရပဲဖြစ်ဖြစ်အိနိပါဒပဲဖြစ်ဖြစ်ပေါ့နော်ပြန်ပါဗျာအဲ့လိုဖြစ်တဲ့ဟာကိုဆုံးဖြတ်တဲ့အခါမှာအဲ့ဒီဆုံးဖြတ်ချက်ဟာတော့ဖြစ်ရဲ့တိတ်ကြီးတရားလာတာမဟုတ်ပါဘူးဆိုပြီးတော့သူ့အထက်ကိုတက်ချင်တယ်ဆိုလို့ရှိရင်မြို့နယ်ကိုတက်ပေါ့နော်ကဲမြို့နယ်ကဆုံးဖြတ်တာတော့မှအာမတရားပါဘူးလို့ဆိုလို့ရှိရင်တိတဲ့မြင့်တဲ့တခါလေလူစီတက်ပေါ့နော်တိတဲ့မြင့်တဲ့သူ့စီကိုတက်တာတော့မှလည်းမကျေနပ်ဘူးလို့ဆိုလို့ရှိရင်ဟောအင်ရှင်မင်းစီတက်ဟုတ်လားအရှင်မင်းကတော့ဒါအမြင့်ဆုံးလူအုပ်စုရဲ့ဒါဒုတိယအမြင့်ဆုံးလူပေါ့နော်ပြန်ပါဘူးအဲကျုပ်တို့သိတတ်တာအဲ့လိုလူပြနော်ပြန်ပါဘူးအဲ့တော့ तू အဲ့လိုပဲတရားဆုံးဖြတ်တယ်ဆိုရင် तू ဆုံးဖြတ်ချက်တွေအတိုင်းလူတွေကိုဆုံးဖြတ်လိုက်ရင်လူတွေကတော့လိုက်နာရတာပေါ့ဗျာပြန်ပါဘူးလိုက်နာပြီမဲ့သူတို့ကိုတတ်ပြစ်တာလည်းမဟုတ်ဘူးဆိုရင်သူတို့ကမသေးဘူးကိုထောက်ကြတာလည်းအကြာကြီးမကြဘူးဆိုရင်လည်းအဲနောက်ပြန်လုတ်ပါပေါ့နော်အဲ့လို့ဆိုရင်ငကိုလိုပဲပြန်လုတ်တာပဲဗျာသူကဒီလူကပေါ့ဗျာနော်ဟာဘယ်နဲ့ငါဆုံးဖြတ်တဲ့ဟာတိုင်းလည်းပဲအဲသူတို့တီအောင်မနေဘူးပေါ့ငါနေပြီးတော့ပြင်တစ်နှစ်ထောင်ထဲမှာနေလို့ဆိုရင်တစ်နှစ်ပြီးသွားရင်ကြောက်ပြီးတကလားခါလေတာဝေကတွေပါရပြုတ်ပြီးတကလား
အဲ့ဒီပြည့်မှုမျိုးမကျူးလို့ပဲနေရမှာမဟုတ်လားမှန်ပါဗျာအခုတော့ဒီပြည့်မှုမျိုးလည်းပြန်ကျူးလွန်တာပဲလို့ဆိုတဲ့အခါကျတော့ဘယ်နဲ့လဲငါဆုံးဖြတ်ချက်ကိုသူတို့ကတကယ်ကိုမှန်ကန်တယ်လို့ထင်ပြီးတကလားမလိုက်နာနိုင်ပါလားပေါ့နော်မှန်ပါဗျာအဲ့တော့မလိုက်နာနိုင်ဘူးလို့ဆိုတော့ဒါဘာဖြစ်လို့မလိုက်နာနိုင်တာလဲလို့ဆိုရင်တော့ငါဆုံးဖြတ်ချက်ဟာတကယ်မတရားလို့ပဲပေါ့နော်မှန်ပါဗျာတကယ်တရားတဲ့အဖြစ်အထိအဆုံးဖြတ်ခံရတဲ့သူကတိမသွားလို့ပေါ့နော်မှန်ပါဗျာတိမသွားဘူးလို့ဆိုတာကတော့တယောက်တည်းဆိုရင်တော့လည်းပဲမတိတဲ့လူကလိုလို့ပေါ့နော်မှန်ပါဗျာကဲ10ယောက်ဖြစ်ဖြစ်9ယောက်ဖြစ်ဖြစ်သူတို့ပြန်ပြန်လှုပ်ကြတယ်ဆိုရင်ငါဆုံးဖြတ်ချက်ကမပန်လို့ပဲပေါ့နော်မှန်ပါဗျာအဲ့လိုသူကနေတွေးမိလာတဲ့အခါကျတော့အာဘယ်နဲ့ငါအရှိမင်းလောက်ရတာတော့ရှက်စရာကြီးငါဆုံးဖြတ်ထားတဲ့ဟာပြင်အတီမဖြစ်ပါဘူးတော့နော်အတီမဖြစ်ဘူးသာသူ့အပြစ်ပေးတဲ့စေတော့အပြစ်တော့ခံရတာပေါ့နော်ခံရပြီမဲ့ဒါပြန်လောက်တာလို့ဆိုတဲ့ခါကျတော့သူမှန်ကန်တဲ့ဟာဆိုရင်ပြန်မလောက်ဘူးနေပါမဟုတ်လားအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်သွားနေပြီးတော့ဟာငါတို့တိုင်းပြည်ကလူတွေဖြစ်တကယ်ကြတော့တယောက်နဲ့တယောက်ဟာမသိမြတ်ကြတာရှိတာပဲပေါ့သူ့အမေနဲ့သူ့သားတောင်မသိမြတ်ဘူးဗျာနော်အဲ့လိုသူတို့ညီကိုချင်းချင်းနေလဲဘောင်တမချင်းချင်းနေလဲမသိမြတ်ဘူးဗျာနော်အဲ့ကြာနဲ့သူနဲ့လှုပ်ခေါ်ကြိုက်ပဲဖြစ်တဲ့လူတွေနဲ့လဲမသိမြတ်ဘူးဗျာနော်အဲ့လှုပ်ခေါ်ကြိုက်ပဲမဟုတ်တဲ့သိမ့်နေနဲ့ဆိုရင်ကတော့မပြောနဲ့တော့မသိမြတ်ဘူးပေါ့ဗျာနော်ဟာဒါလို့ဆိုရင်တော့ငါတို့ရဲ့ဆုံးဖြတ်ချက်เออตรุก็ถิ่งจองท่าราบ่เนาะครับเราก็เลยเว้ยดิอุสุยีตะคู่ลงเยอจี้ฉุบขึ้นเนี่ยถิ่งจองโหอย่างด้วยด่ายาทุยะท่าราเว้ยบ่เนาะครับยาท่าอีเว้ยงั้นรู้ซุเป็ดเช็ดเพียบดูว่าไล่ด่าเนี่ยด่าบ่ถูกรู้สุบิแล้วตุ๊ดเสียแต่เสิบเป็ดด่าบ่เปียเนาะครับครับซุเป็ดอ่ะอีอ่ะเสิบเป็ดเสียอีเว้ยเช็ดเสียอีบ่เปียครับครับเออเช็ดนูเสียอีเว้ยสุบิแล้วသူအဲ့ဒါကြားတဲ့ခါကျရှက်တာများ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 လာတဲ့ခါကျတော့ကြီးလိုက်တဲ့ခါမှာဘရုတိုင်းပြည်ကြီးကတော့တကယ်တော့တိုင်းပြည်ပြည့်ကြီးပါပဲပေါ့နော်တိုင်းပြည်အပြည့်ကြီးပါပဲဆိုပြီးတော့အဲသူကနေပြီးတော့အဲ့ဒီကနေပြီးတော့အဲ့လိုဆိုရင်ဒီလူတွေဟာတကယ်ကိုပြက်ပြီလို့ဆိုရင်တော့အိုးနေတာပဲနားနေတာပဲသေးနေတာပဲ ਨੇ ပြောမှာမဟုတ်လားဗျာเนาะအဲ့ဒီတိုင်းပြည်ကြီးအိုးနေနားနေသေးနေတာညာဒါချုပ်ကြီးတာเนาะအဲ့လိုမျိုးကလည်းပဲကြီးတတ်တာတော့တော်နည်းလေးပဲဗျာเนาะယူတို့တိုင်းပြည်တောင်မှပဲခုစစ်ကောက်စရာနေပြီးတော့အုပ်ချုပ်လိုက်တာဟာတကယ်ကိုတိုင်းပြည်ကြီးအိုးနေနားနေသေးနေတယ်လို့ဆိုတာမျိုးยุทธุภิญเงเกรวะสู่ไม่เหมาะวะเนาะครับบะพี่โลแลลุสรุษิเนาะตรุวะตรุโอชุบดาเวตรุคะเรละเบ้โลโหลตรุวะไล่อยู่ดาเวหุดุล่ะเนาะครับไอ้โลမျိုးลุสรอกดีได้ปี่เป็ดดาบ่ติอูอุบารูอุณีเวะณีปิรอดีดีอุปี่อ่ะลาบิเตเบ้แม่ฉีเสตะคู่เตเจินเนบ่อยาရကန်းစက်တခုတေဂျနာဟိုအဲသူ့ရဲ့အကြံပေးတဲ့သူကပလိတ်ပါတဲလို့ပလိတ်မျိုးပါပေါ့ဗျာပလိတ်မျိုးမှာတဲမိပြီးသွားတဲ့အခါကျတော့သူကနေပြီးတော့အဲ့ဒီကိုသွားပြီးတော့လေ့လာတာပေါ့ဗျာသွားလေ့လာတဲ့အခါကျအာဒီနေရာမျိုးဟာမတဲသင့်တဲ့နေရာပဲပေါ့နော်ဘာလို့ဆိုတော့သူချီပါလဲသိုးပါဦးဗျာအဲ့ဒီရကားရုပ်ကတော့အဲ့လိုမျိုးလိုရကားရုပ်ဆိုတဲ့အခါကျချီပါရီသိုးပြီဆိုရင်ဒီချီသိုးလို့မလို့ကြံတဲ့ရေတွေပါတွေကဓာတ်ပစ္စည်းတွေနဲ့ဖြစ်နေဟောလားကဲဒီရေတွေပဲထားမလဲဒီရေတွေကမြင့်ငယ်မြင့်ထဲရောက်မှာပေါ့နော်မြင့်ငယ်မြင့်တစ်ခါမှာဦးသူတို့ကလည်းပဲမြင့်ငယ်မြင့်ထဲရောက်ရင်မြင့်ငယ်မြင့်ကလည်းပဲအရာဝတီမြင့်ထဲရောက်မှာမဟုတ်လားဟောလူတွေဒုက္ခများမှာမဟုတ်လားဟုတ်တော့တင်ပါဒါပြောစင်တော့ तू อ่ะမတိဘူးလေသူ့အနေနဲ့တင်ပါအဲနောက်ပါတဖြည်းတဖြည်းနဲ့ဖြစ်တဲ့အဖြစ်တွေကိုသိရခင်ဗျာ
ငါတို့တမ်းပြီကတော့ဟာမဟုတ်ကွာတဲ့ဟောသူဖြစ်တာပေါ့နော်အဲသူခါလဲအကြံဉာဏ်ပေးကြတဲ့သူတွေအဖြစ်မသိကြတဲ့သူတွေကြီးတယ်ပေါ့မသိတော့လည်းပဲတကယ်အကြံဉာဏ်ပေးချက်တွေကလည်းပဲဟိုအတရားတွေများတာကြီးတယ်ပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်တာဆိုတဲ့ခါကျတော့ဒါဘာဖြစ်လို့လဲဆိုရင်အုတ်ချုပ်တဲ့သူကနေပြီးတော့မပန်းနဲ့လို့ပေါ့နော်เออตัวตู้โหเว่ยเหมี่ยวปิ่นไปท่าได้ตัวเนี่ยหนีไปแล้วตรุเนี่ยหน้าเว่ยตรุอ่ะลุผิดขึ้นน่ะสุดแล้วแต่จ้ะตรุเนี่ยหน้ามาเว่ยผิดผู้ก้าวมาเลยสาမျိုးลุลุပြောเองตัวยุบทวายไปดิยุบทวายไปสรแล้วดีได้พี่อ่ะไอ้ลุเนี่ยเป็ดตาหมดล่ะเปียเนาะไอ้ลุမျိုးลุเว่ยไอ้ได้ได้พี่เป็ดเด้สาအော်ဒါဥနေဝင်လှုပ်လိုက်တာ ਨੇ ကျုပ်တို့တိုက်ပြီလေပြက်သွားတာမဟုတ်လားဗျာတော့ဆိုရှယ်လစ်စနစ်နဲ့အုပ်ချုပ်မယ်ကွာဆိုပြီးတော့ပြည်သူဝါပြည်စည်းတွေသိမ့်ဆိုပြီးတော့เนาะဘာလို့သိရမှာတော့လို့ဆိုတဲ့ခါကျကွန်မြူနတီကသူ့ပြောတယ်လေဘယ်လိုပြောလဲလို့ဆိုတဲ့ခါကျတော့ပြည်သူတွေပါအဲ့လိုဟိုတနေ့ကပြောသလိုပဲသူတို့ကပြောမစင်တော့အဲ့တော့သူတို့ကသာသူတို့အမျက်တွေစားပြီးနေကြပဲပေါ့အလဲလူတွေကပေါ့ဗျာနော်အဲ့တော့အဲ့လိုဟာမျိုးကိုပျောက်အောင်အတွက်အလဲလူမရှိအောင်လုပ်ရပဲဆိုပြီးတော့ဒါခါလဲထုတ်လုပ်တဲ့သူနဲ့စားသုံးမဲ့လူပေါ့ဗျာဒီနှစ်ခုကြားမှာအစိုးရကနေတာဝန်ယူပြီးတော့လှုပ်ပေးလိုက်ပေါ့နော်လှုပ်ပေးလိုက်လို့ဆိုတဲ့ခါကျအကုန်လုံးပြည်သူပိုင်းသိမ့်တာဆိုရင်ဒါခင်ဗျားတို့လည်းပြည်သူပိုင်းသိမ့်တာတွေ့ဖို့မှာမဟုတ်ဘူးကျုပ်တို့ကပြည်သူပိုင်းသိတဲ့အချိန်တော့ဗန္ဒလေးပါရှိနေဆိုတော့ကျတော့တိတာပေါ့နော်အကုန်လုံးခါတဲ့ဆိုင်နေဆိုလို့ရှိရင်ငပြောသီးဆိုင်အုံသီးဆိုင်အနေစပြီးတော့ပြည်သူပိုင်းသိနေဗျာပွဲဥကြီးတွေလည်းသိနေဗျာစက်ယုံတွေလည်းအကုန်သိနေဗျာဟုတ်တယ်လားနော်ကုန်သိပြလိုက်တဲ့အခါကျတော့ဘယ်စက်ယုံတွေလည်းပဲဘာမှမဖြစ်လာတော့ဗျာနော်အဲပွဲဥတွေလည်းပဲအဲ့တိုင်းပဲခါတဲ့သူတို့ကဒိတ်ထားဆိုတော့ဒီပွဲုံနေလဲအလုံးလုံးလို့မရတော့ဘောဗျာနော်အာတခါတဲ့နာယီတွေကိုပြင်းနေဆိုတဲ့လူကခါတဲ့သူ့အိမ်မကိုနာယီပြင်းတဲ့ပစ္စည်းကရိယာတွေကအများကြီးလေဟုတ်ပါဘူးအဲအဲ့ဒါလည်းကျုပ်ကတော့ယင်းနီးလို့သိသွားတာဗောနော်ဟုတ်လေအဲ့ဒီနာယီပြင်းတဲ့ကရိယာတွေကတခါတဲ့ဘသူကလှုပ်တာဘူးအဲ့ဒါကိုဝန်ထမ်းကြရတဲ့သူတွေကဘသူတွေလို့ဆိုတော့ကိုတော်လေးတော့ဗောဗျာဒီခြေတန်းလောက်အောင်ထားတဲ့လူတွေတို့ဟုတ်ဘူးနော်ခွန်တန်းလောက်အောင်ထားတဲ့လူတွေတို့ကအဲ့ဒီဝန်ထမ်းကျင်တယ်ဆိုရင်လာခဲ့အဲ့လူတက်ဆက်ပါနိုင်သူနိုင်ပြင်းတဲ့လူကမဟုတ်တာဆိုတော့ဒီနိုင်ပြင်းတဲ့ပစ္စည်းကိုဘယ်လိုမှကိုမသိတော့အကုန်လုံးသာတစ်ခါတည်းဘူးတဲ့ထည့်ပြီးတော့တိတ်ဟာဆိုတဲ့ဟာမျိုးတို့တဲ့ဗောဗျာနော်အဲ့တော့လေဒီနိုင်ပြည်ဆိုင်ကဒီနိုင်ပြည်စည်းကရိယာတွေဟာအကုန်လုံးခါရပျက်စီးကုန်တာပဲမဟုတ်လားတင်ပါတယ်ဒါနိုင်ပြည်နာလေးတွေကြောက်အတိလို့နော်တရားစေဝါတွေဘာတွေအကုန်လုံးပေါ့ဗျာတင်ပါတယ်ရန်ကုန်ဆိုလို့ရှိရင်ဟိုဒီဘောဂျာပန်ပြုတ်စီတကြီးရတခါအချမ်းသာဆုံးပေါ့ဗျာနော်တင်ပါတယ်အဲ့ဒီတကြီးရနေစပြီးတော့3ညာ1ပေါ့ဗျာနော်တင်ပါဟောအဲ့လိုမျိုးလို့အခါလေးတော့လှုပ်လိုက်တာနော်ပြန်ပါဗျာဆိုလိုတာကတော့ဖြင့်တိပြည်ကြီးအဲ့ဒါနေပြီးပြက်တာပဲဗျာနော်ပြက်တာပဲလို့ဖြစ်လာတော့ဆိုတဲ့ခါကျတော့အာဆန်နေလဲဝေစားပါပဲဟာပေါ့ဆမစားရတဲ့လူတွေရှိတယ်ပေါ့ချင်းတော်ကလူတွေဆန်တော်ဟုတ်တူပဲဒီစားရတာမဟုတ်ဘူးပေါ့အဲဒီမှာဆန်တပြည်ကိုပြန်90လောက်ရှိရဆိုဟိုဘောကြဆန်တပြည်ရတဲ့ခါလေဟုတ်လားအဲတကြခွဲလောက်တို့ဘလောက်လောက်တို့ဖြစ်သွားပြီဆိုကိုယ်လူမစားနိုင်ဘူးလေအဲ့တော့ဆန်းအကုန်လုံးပြတ်ပြတ်တာသာပဲမြတ်တာလုတာမှန်တယ်အဲ့လို့ဆိုတော့ဒုစီပါဆန်းတပြည်ကိုပြ90ပေးရတယ်ဆိုရင်ကိုလူတွေကိုရှော့ပေးရမှာလို့ဆိုတဲ့အခါကျတော့ကိုလူတွေရှော့တာအတွက်တခါတရားလူတွေနည်းနည်းတိုးပေးလိုက်ဟောပြ60လောက်10ပြားလောက်တိုးရတာပေါ့ဗျာနော်ဟောတိုးရတော့တရားလူတွေလည်းပဲခဏညာကိုဟိုကလူတွေလည်းပဲတကယ်တော့ဝယ်မစားနိုင်ပါဘူးဗျာနော်ကဲအဲ့လိုဖြစ်တာပေါ်လွင်ုံလေးပြောတာနော်တပည့်တွေလည်းဒီတိုင်းပဲလေဘ6တွေလည်းဒီတိုင်းပဲနော်ဘ6မစားနိုင်တဲ့လူတွေလည်းလေဘ6တွေတခါတည်းအဲဝယ်စားပါတော့နော်ပ
အဝယ်စားဘလို့တကယ်တော့စားနေတာမဟုတ်တာဆိုတဲ့ခါကျတော့လေဘ6လည်းပဲမရောရဘူးတော့เนาะအဲကပိလည်းမရောရဘူးအာကိုလူရှောက်ဖြစ်ကုန်တာเนาะအကိုလူဒီဈေးကွက်တရားကိုကာဖြစ်ပြီလို့ဆိုတဲ့ခါကျဒီတိုင်းပြေမမွဲတော့ပဲဘူးလားမွဲမှာပေါ့မွဲပြီဒီတိုင်းပြေမွဲတာမွဲတာဟာဒီတိုင်းပြေမပြက်တော့ပဲဘူးလားလူဆိုတာအကျင့်စာရိတ္တလူအကျင့်စာရိတ္တဆိုတာကကိုစားဖို့အတွက်လုံလောက်တယ်ကိုဝှဖို့အတွက်လုံလောက်တယ်ကိုနေဖို့ထိုင်ဖို့အိမ်နဲ့ယာနဲ့နေဖို့ထိုင်ဖို့ယာအတွက်လည်းလုံလောက်တယ်ကိုလုတ်ချက်ကပေါ့ဗျာအဲ့ဒါဆိုရင်တော့လည်းပဲဒီလူကဘာတိတ်ကြီးခိုးနေပါတော့ဘာတိတ်ကြီးလိမ့်နေပါတော့ဟုတ်တော့အဲ့လိုမျိုးပဲနဲ့ကိုလုတ်ကင်တဲ့ဟာကမစားလောက်ဘူးဆိုတော့ဗျာတော့မစားလောက်ဘူးလို့ဆိုလို့ရှိရင်ဝှတာလည်းပဲကောင်းကောင်းမောဝှထိုင်တာမဟုတ်ဘူးဖြစ်တယ်လို့လေးပဲဝှရတာပေါ့နော်လေစရာထဲစရာအေးရလေးတွေဆိုလဲဒီတိုင်းပဲဗောဗျာအဲ့ဒါလို့ဖြစ်ပြီလို့ဆိုရင်တော့ဒီလူတွေဟာလိန်ကြတော့ပါပဲခိုးကြတော့ပါပဲဟုတ်ဗျတော့မင်းတို့ဒီအောက်ပြေကိုကျုပ်တို့ဗန္ဒလေးကနေပြီးတော့ကျုပ်တို့တက်ဆလင်ကား6နှစ်မှာလာတယ်ဗျာနော်ပါပါဗျာအမလီရွာရီယာဆိုစုပ်ပြတ်နေပါပဲအောက်ပြေရွာရီယာလေအေးလေးတွေကလည်းတကယ်ကိုအညာစားအဖြစ်စားလေးတွေနော်ကဲရန်ကုန်မြို့ကြီးတဲ့ဝင်သွားပြီဆိုတဲ့အခါကျအမလီရန်ကုန်မြို့ကလည်းအမလီဒူမန်းလေးလောက်တော့မရှိပါဘူးဟာနဲ့စိတ်ထဲမှာဖြစ်တာပေါ့ဗျာနော်ပါပြီလို့ဆိုရင်တော့စပြီးတော့ဝင်တဲ့အခါကျတာဂေတာဟိုတော့ပေါ့ဗျာဒီဘာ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 မြို့တွေလဲနော်အဲ့ဒီမြို့တွေကိုတခါတဲ့တွေ့ရခါကျအာမိထားလမ်းပေးပါမလီကျင်ကြီးတွေကလည်းတခါတဲ့အဲ့ပေါ်နေစွန့်ပြစ်အိမ်လေးတဲ့ဝါးတိုင်နေနေပေါ့ဗျာရှုပ်ဘွက်တွေနေဗျာအောက်ကဟာဘယ်ဘုရုခလို့ဒါရန်ကုန်တဲ့လားလို့ကိုတို့တို့ဒီလိုအောက်ပြရတယ်ပေါ့နော်ဆိုလိုတာတော့အကုန်ဆင်းရဲကုန်တာဗျာဒါဘုလို့ဆင်းရဲတာတော့ဆိုတော့တကယ်ကိုဈေးကွက်စီပွားရေးကသူ့အနေနဲ့သူတက်တဟာတက်ဘုတက်ချင်တိုင်းလည်းတက်လို့မရဘူးအဲဝယ်တဲ့သူကဝယ်နိုင်တဲ့အနေထားရောက်အောင်တက်ရတာပေါ့လားမလာဘူးအခုတော့အဲ့လိုပေါ်ပဲတဲ့အာတခါတဲ့တက်ချင်လို့လည်းမတက်တဲ့ချချင်လို့လည်းမချတဲ့ပေါ့ကိုလုံးအဲ့လိုလောက်တာဆိုတဲ့ကျဘယ်ဈေးကွက်မှမရှိဘူးဆိုတဲ့ခါကျတော့သူကယူလိုက်တာဟုတ်ဗျာနော်နောက်ဆုံးပြီးကျတိုးစားကြလူရတဲ့ဆန်လဲပေးစားဆန်ပေးနေဆိုဆန်တိုးကြစီပေးနေဆိုစီတိုးကြရဟုတ်နော်အဲ့လိုမျိုးလို့တန်းစီပြီးစားကြရတယ်ဆိုတာတကယ်ကိုလူတွေပြစည်းသွားတာလို့ပြောကြတယ်เนาะမှန်ပါဗျာဒါဆိုတော့တိုင်းပြည်ကိုလုံးဝမအုပ်ချုပ်တတ်လို့လို့ဆိုတာမထင်ရှားဘူးလားထင်ရှားပါဘူးဘယ်လိုဘက်ကိုတိုးတက်ပလာပဲနဲ့သူအုပ်ချုပ်တာ3နှစ်လောက်ရှိသွားတဲ့ခါကျတော့ဟောပိုက်ဆံကိုကြီးညာနိုင်တော့ဗျာเนาะအရင်တော့ဆိုရင်တော့ဟောပိုက်ဆံနေသူ့မှာတခါဘယ်လောက်ရှိတယ်ဒီတိုင်းပြည်ရဲ့ဒီဟိုဘယ်လိုပေါ့တော့အဲသိဘောဗနေရနဲ့ဘယ်လောက်ရှိတယ်နဲ့ဗောဗျာအမ်ဒီနေ့တရနေပါပါနေရနေတော့ကြေးကြေးကိုမကြည့်ညာနိုင်တော့နောက်ဆုံးမိတ်ကြတော့ယာရာနေကိုသိန်းတာတော့ဘာလို့ဆိုတာကဖြစ်လာပြန်ရောဗျာအဲ့တော့ဘာမှကိုမဖြစ်တော့ဘူးလို့ပြောကြတယ်နော်ဒီမှာဆိုလိုတာတော့ဖြစ်တိုက်ပြီးပြက်တာအကြောင်းကိုကျောက်ကပေါ်ပြတာပါနော်ဒီမှာဒါခင်ဗျားတို့လည်းပဲမတိဖြစ်နေပါဆိုရင်လို့ပေါ့နော်အဲ့တိုက်ပြီးပြက်ပြီးဆိုရင်ဒါလူတွေအိုးကုန်ပြီလူတွေနားကုန်ပြီလူတွေသေးကုန်ပြီဆိုတဲ့အဖြစ်ကိုရောက်တော့ပါဘာဖြစ်လို့လဲဆိုတော့တိုင်းပြည်ကဘယ်လိုမှစားရေးတောက်တာတွေပါလေအဆင်ပြေလောက်အနေထားမျိုးမရှိတော့ဘူးဆိုရင်တယောက်ကိုတယောက်လိမ်မယ်တယောက်ပြည်စီတယောက်ကိုမယ်အဆရှိတယ်ပေါ့ဗျာတယောက်ကိုတယောက်ပဲတခါလေညာပတ်ပြီးစားကြရတာမဟုတ်လားဟုတ်ပါဘူးဟောခုခေတ်မှဆိုလို့ရှိရင်လေကုန်လုံးအဲ့လိုမျိုးတွေမလိန်တဲ့လူဟုတ်ပါတော့မတောက်မစားတဲ့လူဟုတ်တယ်လားနော်အဲ့လိုမခိုးမဆိုးတဲ့လူဘာဘာလက်မမယူတဲ့လူတွေရှိလို့လားဗျာနော်မရှိဘူးရရင်ယူတယ်ကွာဆရာမျိုးတွေဖြစ်တာဆိုတော့ပြုတ်တိုက်ပြေဒါပြက်နေတာပဲမဟုတ်လားပြက်နေတာအဲ့အဲ့လိုဆိုတော့ဒါဘာဖြစ်လို့လဲဆိုရင်တော့သူ့လှုပ်စာကသူ့လုံလောက်အောင်မရလို့ตุลุษาโอ้ตุลุล่องยะยะเอาไปไหนเลยสรุษีเอดูว่ามันไม่คู่ดูว่ามันไม่เหลวแล้วสมัยตุเนี่ยจ่าจังแก่ได้ปิสิตุ่ยตองว่าตุ
ဝင်ကောက်ဟူပေါ့ဗျာနော်ကျွတ်တို့ဘဘာပြတော်တာဆွေဆိုတဲ့သူကိုဟိုရရှားနေပြီးကြလားတော်တော်ဆိုင်ကောင်းတဲ့လူပဲကွာကတော့ရရှားကိုကြော်ကြားတဲ့အနေနဲ့လောက်အောင်ဖြစ်နေအောင်အတွက်သူ့လည်းပဲသူ့ရဲ့ကိုခေါ်သွားမှာပဲဆိုတော့ခါမဲ့ခေါ်သွားတာဗျာနော်ခေါ်သွားဟိုရောက်တဲ့ခါကျတော့သူရေထဲကဒီပဲဟိုပင်လေထဲကဟိုတဲ့ပေါ့ဗျာအဲရေနံတူးတဲ့နေရာကိုသူပြမောနဲ့သွားတာပြတာပေါ့ဗျာဟိုကပြတော့အဲ့ဒါကိုသွားတဲ့ခါကျဒီဘောမှာငါရူပဲတာငါရူပဲတန်နဲ့ဒီပက်ဆံသာရပက်ဆံဆက်ကူလေးတခုတွေ့တယ်ပေါ့ဗျာဘသူကောက်ဘူးလေသူရဲ့လူရပါတော့မဲ့ तू ကတော့ပဲဗမာပြေသားပဲ तू ကောက်လိုက်တာကောက်ပြီပဲလို့လည်းပဲဒီရူပဲကို तू ဘယ်တော့တော့ပဲလို့ဘာလို့တော့ပါလဲသိသိတာပါမဟုတ်တာကိုလူလည်းမလို့ဘူးလေဘာလို့ဆိုတော့အဲ့ဒီကလုံလောက်တဲ့ဝက်စာပေးထားတာဆိုကြသူကဒါပေမဲ့မကောက်ခဲရတော့မနေဘူးကောက်တယ်သူများတဲ့တွေကမကောက်ဘူးသူရဲ့သင်္ဘောပေါ်မှာပေါ့နော်သူကောက်ပြီးတကလားခူးလူကိုပေးပေါ့ခင်ဗျားကြတာလားဘသူကြတာလဲအစရှိရဟုတ်ပါဘူးဗျာကျွန်တော်မကြပါဘူးကျွန်တော်မကြတော့ဘသူကမှလက်မခံဘူးတဲ့ဗျာဟုတ်ဗမာပြည်ဆိုရင်တော့ပဲရမလဲတရားပေါ့နော်ပါပါအဲ့လိုပေါ့သူလိုတာတော့ဖြင့်ဗမာပြည်ကတော့လုံလောက်ကိုစားဝတ်နေရတဲ့အမတမောပန်းနေအောင်လုံလုံကြရတာမဟုတ်လားပါပါဟိုလားမောပန်းနေအောင်လုံလုံကြရတဲ့ခါကျတော့အဲအလကားရမယ်ဆိုရင်ဒါကောင်းတာပဲဟာဆိုပြီးတော့ကောက်ထားရတာပေါ့နော်ပါပါအဲ့လိုဖြစ်တာဗျအဲ့တော့သူလိုတာကတော့မကြနဲ့ကြရင်တော့ကောက်ပြီဟုတ်နော်မမေးခဲ့နဲ့မေးခဲ့ရင်တော့မရတော့ဘူးเนาะပျောက်ပြီဗောဗျာเนาะကဲအဲ့လိုဖြစ်တယ်ဆိုကြရလူတွေကတော့ထားပြက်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 ကုန်တာဟုတ်လားဟိုပြက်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 ကုန်ပြီလို့ဆိုတဲ့ခါကျတော့ဒီလူတွေကလည်းပဲနောက်တာအကျင့်နေရာလည်းပြက်ပြက်သွားဆင်းတော့ဒီတိုင်းပြည်ရအိုတဲ့နားတဲ့ပြည်တိုင်းပြည်ဖြစ်မသွားဘူးလားဗျာဖြစ်သွားတော့အဲအဲ့လိုပဲဒီရှေးခါလည်းပဲကျွတ်တို့ဘုရားဖျားဖြစ်မဲ့သူပေါ့ဗျာသူ့မိကမွေးထားလို့သူအသက်29နှစ်ရှိသွားပြီနော်29နှစ်ဆို16နှစ်ကနေပြီးတော့သူကနေပြီးတော့ဒီတိုင်းပြည်ရဲ့ဒုတိယလူကြီးပေါ့ဗျာဒုတိယလူကြီးရာထူးကိုသူရနေပါလျက်နဲ့အသက်29နှစ်ရှိတဲ့ခါကျတော့ဟာအလကားပဲဟာငါလူကြီးလို့ရတာဘာမှဖြစ်ဘူးပေါ့နော်အဲ့တော့ဒီလူတွေပျက်စီးကုန်တာကြီးဟာကလည်းအောင်မှာပြည့်စည်ရဲဆိုတော့ဒါငါညံ့လို့ပြည့်စည်တာပေါ့လို့ဟောသူတွေးပြီပေါ့ဗျာနော်တကယ်လို့သာငါတော်နေရဲ့သူတို့ပြည့်စည်ကြပါမလားပေါ့ငါသူတို့ကိုစောင့်ရှောက်မွေးမြူထားတဲ့အကြီးချုပ်ပဲပေါ့နော်ဟိုငါညံ့လို့ပဲဆိုတော့ဟာငါညံ့တာကြီးရဲ့ချက်ဆရာကောင်းတယ်ဒီတည်းတော့ငါမနေကျင်တော့ဘူးသူတခါတည်းသူတချင်းဆိုပြတဲ့လူတွေကပြတဲ့လူတွေအမျိုးမျိုးသူ့ကိုတခါတည်းဖျော်ဖြေတဲ့လူတွေရှိနေပြီမယ်လို့လည်းပဲမပြောတော့ဘူးအဲ့လူတွေကလူပြက်တွေပေါ့နော်သူသူချင်းဆိုပြရတယ်လူတွေကပြရတယ်လူတွေသူ့ရဲ့ကြွနေဟိုးဗျာနော်သူကဒါဒုတိယရှင်ဘုရင်ဖြစ်နေပြီလို့ဆိုတဲ့ခါကျတော့သူ့ကိုပြုစုကြရတယ်သူရဲ့ဓမင်းတွေလည်းကောင်းထက်ကောင်းဖြောချက်ကျွေးအဝတ်တွေလည်းကောင်းထက်ကောင်းဖြောရက်ပြီးတော့ဆက်ပေါ့နော်အဲ့လိုဖြစ်ရအဲ့လူတွေကလည်းလူသိုးတွေလူညံ့နေအဲ့လူသိုးတွေလူညံ့နေရဲ့ပြုစုမှုယူရမှုကိုငါตายရနေလို့ကြိုက်ပါမလားပေါ့နော်ဟာဘယ်ကြိုက်ပါလို့ဒါကြီးကတော့ငါတာဝန်ကြီးမမကြီးပဲနဲ့သူတို့ကတာဝန်ကြီးနေကြရတာဆိုတော့ဆိုပြီးတော့ပေါ့ဗျာအဲ့ပါလေသူကဘာလို့ကပလဲလို့ဆိုတဲ့ခါကျငါတော့ဖြင့်တရားကိုရှာမှပဲဒီလူတွေတရားအောင်လိုက်နိုင်ဖို့ရပေါ့ဗျာဒီလူတွေငါဆိုးဖြတ်တာတရားတော့မလိုက်နိုင်ဘူးကြောက်လို့သာသူတို့လိုက်တာတာပေါ့နော်အဲတကယ်ကြတော့ကြောက်လို့လိုက်တာလိုက်တာသုံးသွားပြီဆိုရင်ပြန်လှုပ်တာပဲအဲ့ဒါပေါ့နော်ဒါကြောင့်မလို့လောကကြီးကပြက်နေတာကြီးကိုဘယ်လိုမှမပြင်နိုင်ဘူးလို့အဲ့တော့ငါလည်းပဲမပြင်တတ်ဘူးအဲ့လိုဆိုတော့ငါအခုလို့လူတွေထဲမှာနေပြီးတကလားဒီလိုပြင်တာလှုပ်ပေးနေလို့တော့လည်းပဲဒီတိုင်းပဲဦးကြောင်ကြောင်ကြီးပဲဖြစ်နေပါပဲဆိုပြီးတော့ငါတော့တောထွက်ပါပဲပေါ့တောထဲသွားနေမယ်ရရှာမယ်ဟုတ်တော့
တရားရှာမယ်ဆိုတာလူတွေအလုံးလိုက်နာနိုင်လောက်တဲ့တရားရှာမယ်ဆိုပြီးတော့သူတော့ထွက်တာဗျာနော်အသက်29နှစ်မှာထွက်တာ29နှစ်တော့ထွက်တဲ့အခါကျတော့သူကဘာဘယ်လိုပြသစ္စာဒိဋ္ဌာထားလိုက်သေးတော့လို့ဆိုတဲ့အခါကျတော့အေးငါတိတာဟာလူတိုင်းသိနိုင်တဲ့အရာဖြစ်ရမယ်ငါပဲသိနိုင်တဲ့ဟာမဟုတ်ရဘူးနော်အဲငါကျင့်တာဟာလည်းပဲလူတိုင်းကျင့်နိုင်တဲ့ဟာဖြစ်ရမှာကိုယ်တွေပဲကျင့်နိုင်လို့မဖြစ်ဘူးနော်တခါငါလွတ်လပ်သွားပြီလို့ဆိုလို့ရှိရင်ငါလွတ်လပ်တာဟာလူတိုင်းလွတ်လပ်လို့ရတာဖြစ်ရမှာအဲ့လိုအချက်၃ချက်ပြနော်ငါသိတာလူတိုင်းသိနိုင်တယ်ငါလွတ်တာဟာလူတိုင်းလွတ်နိုင်ရမှာအဲငါလွတ်မြောက်တာဟာလူတိုင်းလွတ်မြောက်နိုင်ရမှာကဲအဲ့ဒါကိုကိုနားလည်အောင်ကိုမပြောနိုင်ကြဘူးပြနော်တကယ်ရတော့သူ့ရဲ့အသည့်ဟာလူသားတွေအတွက်အသည့်ရှာတာဆိုတာထင်ရှားတယ်ပေါ့လားဗျာနော်ကဲအဲ့ဒီလိုမျိုးလို့တဲ့သူတော့လည်းမတရားထုတ်ပြီဗျာအဲ့လိုအဝတ်စုပ်ကလေးတွေတောက်ကဲချုပ်လုပ်ပြီးဒီကလာအစားအစာလဲသူများရွာတွေကိုတောက်ပြီးတော့ပေါ့ဗျာနော်အဲ့လိုပဲကိုပါကကိုတော့လည်းမတခါတဲ့တဲလေးတွေဆောက်နေပါပေါ့ဗျာနော်အဲ6နှစ်အထိသူကျင့်နေတယ်ဗျာနော်ဟိုလူစီမှာတပည့်ခံလိုက်ဟိုလူစီနီးတာခံလိုက်ဒီလူစီနီးတာခံလိုက်ကျင့်ကျင့်လေဘာမှသူအဲ့ဒါရတာပဲပေါ့နော်အဲ့ကြတော့ဟာဒီလူတရားကျင့်ရတာလဲအလကားပါပဲဘာမှလည်းရတာမဟုတ်ဘူးပဲငါဘာမှမသိရင်သူများတွေကလည်းငါသိတယ်လို့သိရပါလို့ဆိုတော့ငါကနေရှေ့ကနေပြောမှသိပါလို့ဆိုတော့ဘယ်လိုလုပ်သိပါတော့နော်အဲ့လိုငါလှုပ်တယ်လို့သူများလှုပ်ဆိုငါလှုပ်တာလည်းပဲတကယ်ကိုလူနဲ့မတော်တဲ့လုပ်ငန်းလှုပ်တာလို့ဆိုတဲ့အခါကျတော့သူတို့ကလည်းလူနဲ့မတော်တဲ့လုပ်ငန်းကိုအကိုလိုက်ပြီးလှုပ်နိုင်ပါ့မလားဗျာနော်အဲ့လိုပဲအဲငါလှုပ်လက်တယ်လို့ဆိုတာငါလှုပ်လက်တယ်ဆိုတာငါတယောက်တည်းလှုပ်လက်တယ်လို့ဖြစ်ဘူးဟာပေါ့နော်သူတို့လည်းလှုပ်လက်တယ်နေဟာဖြစ်ရမယ်ဆိုတော့သူတို့ကလည်းမလှုပ်လက်နိုင်ဘူးလို့ဆိုတော့ကြာအဲဒီတရားတွေဘာဟုတ်ဘူးဟာဆိုတော့တခါတည်းထွက်လေဝင်လေရှုတဲ့တရားတွေကိုယ်လုံးဘာမှမရှိတာကိုရှုတဲ့တရားတွေဟုတ်တော့အဲ့ဒီတရားတွေကိုအမျိုးမျိုးကျင့်ကြံပြီးကြောကြော်လာခဲ့တာဗျာနော်ကဲနောက်ဆုံးပြီးကြတော့ဘာမှမရနိုင်တော့ဟာဆိုပြီးတော့ဒါတွေတော့ဖြစ်တော်ပြီးပြစ်လိုက်တော့ပဲဆိုတော့ပြစ်လိုက်တော့တာဟုတ်ဗျာနော်အဲ့ဒါလို့ပြစ်လိုက်ပြီးတဲ့နောက်ပိုင်းကြတော့သူတရားမကျင့်တော့ဘူးလေမကျင့်တော့ဘူးဆိုအဲ့လိုပဲကိုလမ်းလေးရှောက်နိုင်အောင်အထိပြန်ပြီးတော့လေ့ကျင့်ပြီးတော့ဩရွာသွားပြီးတော့ဆုံးခံတာပေါ့နော်ဆုံးခံစားအဲ့ဒါဆိုသူ့ကိုပြုစုနေတဲ့လူတွေရှိတယ်ဗျသူတို့ရဲ့တိုင်းပြည်ဟာပဲပြည်သားဝကြီး၅ဦးလို့ဆိုတဲ့သူတွေဖြစ်မဲ့သူတွေပေါ့ဗျာနော်ကိုတင်ညာတော့ဟုတ်လားကိုတင်ညာဆိုတော့သူမွေးတဲ့ချိန်တော့အဲ့ကိုတင်ညာအသက်16နှစ်ပဲရှိသေးတယ်သူကပရောဟိတ်ဗျပရောဟိတ်ဆိုတော့အာဒီသူဟာတခါတည်းတခုတည်းဖြစ်မှာသူဖျားဖြစ်မှာဗုဒ္ဓဖြစ်မှာပေါ့ဗျာသူဟောတာဗျာဟောကိဟောတာဟောကိဟောတဲ့အတိုင်းဒီသူဖျားဖြစ်ပါဆိုရင်ဒီသူတောထွက်လိမ့်မယ်ဒီသူတောထွက်တဲ့ဆွေကတော့ဒီသူတောထွက်ခင်ကတည်းကတို့ကလည်းကြိုတင်ပြီးတောထွက်ထားမယ်ပေါ့ဩမဟာနာလည်းဒီတိုင်းပဲဟုတ်တော့အတ္တိလည်းဒီတိုင်းပဲနော်အဲသူတို့ပညာရှင်ကြီး9ယောက်ကတခါတောထွက်ပြီးအဲ့လိုတော်တဲ့အမှာပဲသူတို့တရားကျင့်ကြတယ်တောက်သိဒ္ဓထာနဲ့တွေ့တဲ့ခါကျသိဒ္ဓထာကိုသူတို့ပြုစုပြီးနေကြတာဗျာသူတို့တရားကျင့်ရင်ပေါ့ဗျာတော့အဲ့လိုပြုစုပြီးနေကြရင်ကနေပြီးတော့ဟောအဲ့ဒီတရားတွေကိုတွားနေပြီးတော့ကြောခိုင်းလိုက်ပြီဗျာသိဒ္ဓထာပေါ့ဗျာကြောခိုင်းလိုက်တဲ့အခါကျတော့ဟောပါလို့တုံးလို့ဆိုတဲ့အခါကျတော့ဟာသူတရားမကျင့်တော့ဘူးဟာဗောနော်တရားမကျင့်တော့ပဲနဲ့ငါတို့ကသူတရားရရင်ငါတို့ဖြင့်အตาလေးပဲသူပြောလို့သူရနိုင်လောက်တယ်အဲ့တော့သူကတရားမကျင့်တော့ဘူးဆိုသူလည်းတရားရမှာမဟုတ်တော့ဘူးသူကတရားရမှာမဟုတ်တော့ဆိုတော့သူကလည်းတရားသူစီကလည်းမရနိုင်တော့ဘူးအဲ့လိုဆိုတော့သူသားမှာတို့ပြုစုနေအကားပဲဟာဆိုတော့တခါတည်းသူจิตတိုင်ပင်တာပေါ့ဗျာအဲ့လိုဆိုတော့သူ့ကိုပြုစုတဲ့သူတပည့်အဖြစ်နဲ့က
တို့ပြန်နှုတ်ထွက်အောင်ပေါ့ကဲသူဘာမှမမလုပ်တော့တဲ့သူဆိုဘာမှအသုံးမကျတဲ့လူဖြစ်ပြီဆိုရင်တော့ကဲတို့လည်းပဲသူ့ကိုလက်လျှောက်ပြီးတခါလာတော်ဝေးဝေးသွားရအောင်ဆိုပြီးတော့မိုင်းတရားလောက်ဝေးတဲ့တော်တဲ့ကိုပြောင်းသွားကြတာဗျာဥရဝေလာဆိုတဲ့တော်ကြီးတွေကနေပြီးတော့ပေါ့ဗျာဟုတ်မိကတာဟုတ်ဆိုတဲ့တော်တဲ့ကိုတခါလဲသူကမိုင်းတရားကျော်လောက်ဝေးတာပေါ့ဗျာအဲ့ဒါပြောင်းသွားအဖျားဆုံးကသွားတာသိတတ်တာပဲဖျားတော့ဖြစ်သေးဘူးပေါ့နော်ဆုံးကပြန်လာတဲ့ခါကျအမလေးသူ့ပြုစုပဲလူတွေရှိတော့ဘူးဗျာတော့မရှိတော့ဘူးဆိုတော့အင်းသူတို့တော့ငါ့ကိုပြစ်ပြေးသွားကြပြီကွာပေါ့ကဲသွားပါစေဟာပြစ်ပြေးသူတို့တော့တခါတော့မအားလို့တော့ဆိုတော့ညောင်ပင်တပင်းအောက်ပါပဲဟောထိုင်ပြီးတော့နေတော့တာပေါ့ဗျအဲ့ညောင်ပင်တပင်းအောက်ပါခိုက်တည်နေအဲ့ညောင်ပင်တပင်းအောက်ကနေပြီးတော့ဆုံးခံစားပေါ့ဗျာဟိုဒီနေ့ကြတဲ့ခါကျအဲ့ညောင်ပင်ကြီးရဲ့ထားတဲ့သားပေးတယ်ဆိုပြီးတကလားအဲ့ဒီရွာသူပေါ့ဗျာအဲ့ညောင်ပင်ကြီးနားရွာသူပေါ့အဲ့ရွာသူကသူကတခါလဲအိတ်ထောက်ကြတာဟိုဘက်ဒါဗာရဒတိဘာသွားကြတာဟုတ်ဗျာတော့ဗာရဒတိဘာသွားကြတဲ့ခါကျတော့သူကသူ့ရွာကိုဗာရဒတိတဲ့ကလည်းသူ့ရွာတဲ့ကလည်းဘိုင်းတရားလောက်ဝေးတာဗျာတော့ဘိုင်းတရားလောက်ဝေးတဲ့ခါကျတော့သူရောတစ်ခါတစ်ခေါက်ပြန်ပြန်ရောက်တာပေါ့ဗျာပြန်ရောက်တဲ့အခါကျတော့သူအိတ်ထောင်ပကြခင်ကပေါ့ဗျာတော့အိတ်ထောင်ပကြခင်ကဒီညောင်ဝင်းကြီးစီလာလာပြီးတခါလာသုပန္နာပေါ့တော့ဒါသားကောင်းကောင်းလေးပွေးပြရစီသားကောင်းကောင်းလေးပေးပါတဲ့ပေါ့ဗျာတော့သုတောင်းတာပေါ့တော့အဲ့လိုသုတောင်းတော့တကယ်လဲသူကသားလေးပွေးတာဗျာတော့ตาลีบวยได้ขะจาไอ้ตาลีอ่ะแหละเว้ยตะแกกูหลุเหลิมมาตาลีผิดได้ขะจาแล้วดีญาวินญีหน้าโอ้ตูเปลี่ยนยောက်เห็นดีญาวินญีโอ้ตูปูซอดาเว้ยเปียเนาะไอ้หลุปูซอได้ขะจาတော့ดาตูอนิเน่นับปูซอดาหลุผิดตัวดาบ่เปียดาเนี่ยตูตะคอกไอ้หลุเลียอะแต่20รอบชื่อนี่เนาะตูตาอ่ะเลยตูตาอะแต่20รอบชื่อไปแม้แหละသူဒီရွာပြန်ရောက်တဲ့ခါကျဒီသားလေးရတာအတွက်သူကတည်းပြီးတော့ဒီเจ้าဝင်ကြီးကိုလာပြီးပူဇော်ပြန်ဟောဗျာနော်ပူဇော်တဲ့ခါမှကိုမလေးနှုတ်တမင်းနေချက်ပြီးတော့လာပြီးပူဇော်တယ်ဆိုတာဒါမှနေမှာပါဗျာနော်ကိုလေးသားမမဟုတ်ဘူးအဲ့မှာပြောထားတာကတော့ဖြစ်ကိုမဖြစ်နိုင်တော့အဲ့နွားတွေကိုသူကတခါတဲ့နွယ်ဂျူမြက်တွေပဲကျွေးတာလေဗျာအဲ့နွယ်ဂျူမြက်တွေတောက်သားနေရတဲ့နွားတွေကတဝက်လောက်ကိုလည်းတစ်ခါထပ်ပြီးတော့အဲအဲ့ဒီနွားရဲ့နှိုးတွေကိုတစ်ခါရဲ့ညနေတဝက်ကိုတိုက်တာလေဗျာတော့ဟာတကယ်ရှည်ပါဗျာတော့သူလိုလားတော့အဲ့လိုမျိုးနဲ့အကောင်းစားတမင်းချက်တယ်ပေါ့ဗျာအတိပ္ပယ်ကတော့ယုတ်ကတော့နှိုးတမင်းချက်တာလို့ခဲ့ဒီလိုပဲသိပါတယ်ဗျာတော့ဟောဆိုယုတ်တို့ဟိုကောပါလေကောကောရခါဘောရခားရေယုတ်စီလာလို့ရှိရင်အဲ့နိုတမင်းကျွေးကြတာပဲဗျာနော်အဲ့နိုတမင်းကျွေးကြတာဆိုတော့ဒါသူတို့အကောက်စားကျွေးတာလေကျွတ်တို့ဟိုဒါဟောသူတို့နေတိုင်းနေတိုင်းနိုတမင်းမစားနိုင်ပါဘူးဗျာနော်အဲ့လို့ဆိုတော့သူတို့ကျွတ်တို့စီလာရဲ့နိုတမင်းချက်လာတယ်ဒါပဲကျွတ်တို့နိုတမင်းကျွေးတာပဲဗောနော်အဲ့လိုပဲဒါကျွတ်တို့သိတတ်တာကိုနိုတမင်းကျွေးတာဗောနော်နိုတမင်းကျွေးတဲ့အခါကျတော့တို့တမင်းကလည်းပဲသူကရှင်ပြင်းလူတွေလို့ဆိုတဲ့ခါကျတော့အကောင်းစားစားရာလေးကြုံပြီလို့ဆိုတဲ့ခါကျတော့စိတ်ဓာတ်တွေလည်းတတော်ကိုတက်ကြွလာပါမဟုတ်လားအဲ့ဒါပါခါရဲသူကတည်ပြီးတော့စိတ်ဓာတ်တက်ကြွလာပြီးတော့ကဲဂါရော့ဖြစ်တကယ့်ကိုဟိုက်တရားရရောက်ကိုကြည့်မယ်ဆိုတော့အဲ့ဒါသူအဲ့လိုအဲ့ဒီတို့တမင်းစားပြီးတဲ့နောက်ပိုင်းကျတော့ညဝင်းကြီးတပည့်အောင်တခါရွှေ့ပြာပါဗျာအဲ့ညာဝင်ကြီးတပင်းအောင်မှာကြာရတတ်တခါလဲမြက်တွေပါရိရိတ်တဲ့သူပြတယ်ပြီးတော့လူခန်းလာခဲ့ပြီးတော့အဲ့မှာမြက်တွေခင်းပြီးတော့ထိုင်ပြီးတော့အဲ့လိုနေတော့တာပေါ့ဗျာတော့နေတဲ့ခါကျဗာတရားကြည့်မတုံးလို့ဗာတရားအထုတ်ဖို့တုံးလို့ဖြစ်ပြတော့ဗျာဗာတရားမှာအထုတ်ဆရာမရှိဘူးသူကဗာတရားမှာအထုတ်ဆရာမရှိဘူးလို့သိတဲ့ခါကျတော့အဲငါဗာတရားလည်းမရှိတော့ပါလားပေါ့နော်เดี๋ยวมันชื่อเหรอเอ๋มันปิสิยอชื่อดล่ะลูกนี่တော့ปิสิยะเลยบ่ฮั่นชื่ออู
တောင်းစားဖို့ခွက်ပဲရှိတာပဲเนาะငါတကယ်ကိုအញ្ញံဆုံးလူဖြစ်သွားပြီလားပေါ့ငါတော့လောက်တာတော့အញ្ញံဆုံးလူဖြစ်ဖို့အတွက်ဟုတ်ဗျเนาะဒီလူလောကရဲ့ကဲတင်တဲ့လူလောကရဲ့အယုအပြုနိုင်ဆုံးသူဖြစ်ဖို့ရန်အတွက်သူတရားရှာတာဟုတ်ခုကြတဲ့ခါကျအញ្ញံဆုံးလူဖြစ်သွားပြီအញ្ញံဆုံးလူဖြစ်သွားပြီဆိုတော့သူစိတ်တကျသွားတာပေါ့ဗျာစိတ်တကျသွားပြီးနောက်ပိုင်းကျတော့စိတ်တကျတယ်ဆိုရင်စိတ်တကျတဲ့လူကတစီတွေပြင်လိုက်တရေတွေပြင်လိုက်ဆိုတာမျိုးလို့ပေါ့ဗျာတော့သူကလည်းအဲ့လိုမျိုးလို့ဖြစ်သွားပြီးတဲ့ဖြစ်နေတဲ့အချိန်မှာသူမကြောက်ဘူးလို့ဆိုတာဟာကတာကြောက်ဖို့မဟုတ်ဘူးဟာပေါ့တော့တကယ်ဒါတွေရှိတာပါမဟုတ်ပဲကစိတ်တွေကဒီခါမြင်နေလို့ဖြစ်တာပဲတဲ့ဟောသူစိတ်တွေကဖြစ်တာပေါ့ဗျာတော့အဲ့ခါကျတော့ဒီလိုဆိုရင်ငါတကယ်ပဲဘာမှမရှိတာဟုတ်ရဲ့လားလို့ပြန်ပြီးစဉ်းစားတဲ့ခါကျအာလူတွေအလုံးရဲ့ဖြူစင်ဖြောက်ပတ်တဲ့အကျင့်တရားကိုလူတွေကျင့်နိုင်အောင်ထိဖော်ဖို့ရန်အတွက်ငါယုံကြည်ချက်နဲ့လုပ်နေတာငါလုပ်တာမြင့်မြတ်တယ်ပေါ့ဗျာနော်ငါလုပ်တာမြင့်မြတ်တယ်လို့ဆိုရခါကျအဲ့မြင့်မြတ်တာဟာငါဘယ်တော့မှမရွေ့ဘူးခုလည်းကမရွေ့ဘူးပေါ့နော်အေးဒါဆိုရင်တော့ဒါဘာမှမဖြစ်တော့ဘူးပေါ့နော်အဲ့လိုနဲ့သူကနေပြီးတော့တခါတည်းဒါစိတ်ဓာတ်တွေတက်ကြွလာတာပေါ့နော်စိတ်ဓာတ်တွေတက်ကြွလာတဲ့ခါကျတော့အတွေးတစ်ခုသူ့ဘာသာသူဝဲလာတယ်မှန်တော့သူကနေပြီးတော့ရှားပြီးတွေးတာမဟုတ်ဘူးနော်သူ့ဘာသာသူဝဲလာတယ်သူငငယ်တော့ဖြစ်တဲ့အဖြစ်ကလေးကိုသူဒီမှာဝဲလာတယ်ပေါ့ဗျာတော့သူငယ်တော့အဖြစ်ကလေးဆိုတာဘာတော့ဆိုတော့သူခါကလေးလေးဝဲကစားကြော်ကြော်ဝဲရှိသေးတာပေါ့ဗျာတော့အဲ့ဒီကလေးလေးဟိုအထိတ်နေနဲ့ထိတ်ပြီးတကလားသူဖခင်ကြီးကနေပြီးတော့တနေ့တိုင်းတနေ့တိုင်းလဲထုံမင်္ဂလာလုပ်ရတာဟုတ်ဗျာတော့အဲ့ရှင်မင်းညနေလဲထုံမင်္ဂလာလုပ်ပြီးလို့ဆိုမှနောက်ကြပါတကလားဤသူတွေကလည်းပဲကိုယ်လေတွေကိုဝေညာတော့တာပေါ့တော့အဲ့လိုလက်ထုံမင်္ဂလာလုပ်တဲ့အခါမှာဆိုတော့အဲ့လိုလက်ထုံမင်္ဂလာပွဲကိုအခုတော့ထိတဲ့သူတွေကလည်းပဲဒါသူတို့ကြည့်နေတာဆိုတဲ့အခါကျဒီကလေးလေးကိုသိရင်မှတိတ်ထားပြီးတဲ့ခါလာတွားကြည့်ကြတာပေါ့ဗျာတော့တွားကြည့်ရင်းနဲ့အဲ့ဒီလက်ထုံမင်္ဂလာပွဲကြီးကသိစီတာဆိုတဲ့အခါကျသူတို့ကလည်းပြောပြီးမေ့သွားပါဗျာသူတို့ကလေးထိတာကြီးကိုလေမေ့သွားတဲ့အခါကျတော့အဲ့ဒီလက်ထုံမင်္ဂလာပွဲပြီးမှပဲတတိပြန်ရတာပေါ့တတိပြန်ရတဲ့အခါကျတော့ဟောသူဒီကလေးလေးရဲ့ဖခင်ကြီးကလည်းလက်ထုံမင်္ဂလာပြီးလို့သူသားလေးစီကိုလာတဲ့အခါကျတော့သူသားလေးကသတိရိပ်ပါမဟုတ်တော့ဘူးနေဘူးကြီးထဲမှာဖြစ်နေပေါ့နေဘူးသခါထဲဖြစ်နေပဲဒီကလေးလေးကမငုံမယိုဝဲနဲ့ပဲသူ့အလေးနဲ့သူပျော်ပျော်မွေ့မွေ့လေးရှိနေသေးတာကိုတွေ့ရတာပေါ့ဗျာတော့အဲ့ဒီနေပါတဲ့ခါတဲ့သူ့ကိုရှိခိုးဦးတွေလှုပ်တော့တာဗျဖခင်ကြီးကလေရှိခိုးဦးတွေလှုပ်တယ်လို့ဆိုရခါကြအဲ့ဒီရှိခိုးဦးတွေလှုပ်တာကိုကလေးထိတ်တဲ့အထိတ်နေရာနေပြီးတော့ဒီကလေးကိုနည်းနည်းလေးစကားတွေပါတယ်လဲပြောတတ်လာပြီလမ်းတွေပါတယ်လဲရှောက်တတ်လာပြီဘာလို့ချင်ညာလို့ချင်ဖြစ်လာတဲ့ခါကြတော့သူလှုပ်ချင်တာကိုမရဘူးဆိုရင်သူကနေပြီးတော့ပူစားတာပေါ့နော်ပူစားတဲ့ဆင်ချော့လို့လည်းမရဘူးလို့ဆိုလို့ရှိရဲ့တော်ဆုံးပြကြတော့ချောတာကတော့ဘာဖြစ်လဲဆိုမိဖခင်ကြီးကမင်းကိုရှိခိုးတာကိုယ်တိုင်ကိုကမင်းကတိတ်ဘုံကြီးတဲ့သူဟုတ်လားနော်တိတ်ဘုံကြီးလို့သာအဲမင်းကိုမိဖခင်ကြီးကဲဆိုအဝတ္တကိုအကြီးအကျယ်ကြီးကမင်းလိုပေါ့စတာလေးဟာကိုရှိခိုးတာဖြစ်တယ်နဲ့အဲ့လိုပြောတာကြားတော့သူကလည်းဝမ်းသာသွားတာပေါ့ဗျာအဲ့ဒီအဲသူ့အချော့ခံရတဲ့ခါကြတော့ပေါ့ဗျာတော့ဝါတာသွားတဲ့အခါကျတော့အဲ့ဒါကိုအခုအဲ့ဒါဝါတာရပါလားလို့သူပြန်တွေးလိုက်ပြန်ပြီပေါ့ဗျာနော်ပြန်တွေးလိုက်တော့ဟာဒါအပြည့်အဲ့လိုမျိုးလို့သူတို့ပြောတဲ့အတိုင်းငါဘုံကြီးလို့ငါ့ကိုငါဖခင်ကနေပြီးတော့ငါလို့ကလေးလေးရှိခိုးတာဟာလို့ဆိုတာဟာငါပြောတာပဲရှိတယ်တကယ်ဟုတ်ကဲ့လားလို့ငါပြည့်မသိပါဘူးပေါ့နော်အဲ့လိုစေဒါတွေးကြည့်လိုက်စမ်းပေါ့တကယ်ဘယ်ဘာဖြစ်လို့ရှိခိုးခံရတာလဲပေါ့နော်
ဘာဖြစ်လို့ရှိခိုးခံရတာလဲလို့တကယ်တွေးတဲ့အခါမှာတော့လူလိုပဲတွေးပြီနော်ခင်ဗျားတို့ကနေပြီးတော့ကျုပ်တို့ကနေပြီးတော့ကလေးလေးတယောက်အဲ့လိုပဲတခါတည်းနေဘူးစားခါတည်းမှာရောက်နေတယ်ဟုတ်နော်အဲ့လိုပဲအခုကျုပ်တို့ကတွေးတယ်ဆိုရင်ဒီကလေးလေးကမငုံမယိုပဲနဲ့နေနေတယ်လို့ဆိုလို့ရှိရင်ကျုပ်တို့ကဘယ်လိုသိမှာတော့နော်ဘာလို့မငိုတာတုံးလို့ဆိုတာနော်အဘလုံးမကိုလာဆိုကျုပ်တို့သိတယ်လို့မျိုးလို့တဲ့သိတတ်တာလည်းပဲ तू ကလည်းပဲအခု तू ကနေပြီးတော့သိတော့တာပေါ့နော်ဟာဘယ်သူဘယ်ကနေပြီးတော့ဘုံတန်းကြီးတွေဘယ်လိုပါလာလို့ကြီးတာဆိုတာလဲသင်ဟုတ်လို့လဲပေါ့နော်တကယ်တည်းဆိုတော့ကလေးတွေကိုပြစ်ထားတယ်ဆိုရင်ပြစ်ထားခံရတဲ့ကလေးတွေမကိုကြပါဘူးဗျာနော်ငိုတယ်ဆိုတာသူတို့အမေရင်ခွင်ထဲမှာတို့ဘာလို့ဆိုတာအလိုမကြရင်တော့ငိုတာပေါ့နော်ခုနကအမိုက်ပုံပြစ်ထားခါရတဲ့လူကြီးလည်းပြည့်လို့ရနော်တနေ့တော့တောင်းပါဒီဟိုရင်တစ်ခုတွေးလိုက်တယ်ဆိုရင်နော်ကိုစ်တစ်ခုတွေးလိုက်တယ်ဆိုရင်နော်မြို့သမီးတယောက်လက်ထဲကိုတစ်ခါတည်းအဲ့ဒီကလေးရောက်လာတယ်လေခိုင်မင်းဝေးအဲခိုင်တင်းဝေးဆိုတာလားသူအိမ်ရှိတကားမှာလေဟာတကားမှာလာချိတ်ထားတယ်ကဲကလေးလေးကိုခါချစ်တဲ့ထဲပြီးချိတ်ထားတယ်ချိတ်တယ်လားချိတ်ထားတယ်ကဲအဲ့ဒီကလေးကငိုဦးတော့ပဲကလေးရလေပဲငိုရတော့ကလေးတန်းကနော်အဲအဲ့လိုမျိုးပါပဲတွေးကြည့်လိုက်တဲ့အခါကျတော့သူကငိုဖို့ရန်အတွက်ပူဇော်ဖို့ရန်လည်းပဲသူမပူဇော်တတ်သေးဘူးလေနော်မပူဇော်တတ်သေးတဲ့အခါကျတော့သူမငိုတာပေါ့နော်ကဲအဲ့ဒါကိုဩသူဆိုရင်ဘာဖြစ်လို့ငါ့ကိုငါ့ဖေရှစ်ခိုးတာလဲပေါ့အဲငါ့ဖေရှစ်ခိုးတာလဲလို့ဆိုတဲ့အခါကျโอ้ชิโกราတော့ငိုလို့ชิโกราပေါ့ပေါ့เนาะဒါပြည့်တခါသူထပ်တွေးတာပေါ့ဗျာเนาะငိုလို့ชิโกราပေါ့ဆိုတာသူအဖြေတော့ဒါလူလို့ဖြေတာတော့ကဲကျွတ်တို့ဆိုရင်လည်းဒီလိုပဲဩသူတော့ငိုราပဲဆိုပြီးတော့ကျွတ်တို့ကနေပြီးတော့အဲလေးစားเสียမျက်နှိုးเสียလို့ထင်သွားတာပေါ့เนาะဟုတ်ပြီငိုราဘာဖြစ်လို့ငိုราတော့လာမေးကြည့်ရပါပေါ့เนาะကျုပ်တို့ကဘာဖြစ်လို့မငိုတာလဲလို့ ਆ လဲမေးမကြည့်ချင်တတ်ကြဘူးရနော်အခုတော့အဖះဖြစ်ပဲသူကနေပြီးတော့သူစဉ်းစားလိုက်တာတော့ဟဲ့ဒီကလေးကဘာဖြစ်လို့မငိုတာတော့ဘောဘာဖြစ်လို့မငိုတာတော့ဆိုတော့သူစိတ်မဆိုးလို့ငိုတာပေါ့နော်ဩစိတ်ဆိုးငိုပါပေါ့ဟာလို့စိတ်မဆိုးလို့ငိုတာပေါ့လို့ဆိုစိတ်ဆိုးစရာဆိုတာလည်းပဲတိမစိတ်ဆိုးလို့ရတာမဟုတ်လားဘာမှမသိတတ်သေးတဲ့သူကစိတ်ဆိုးတတ်ပါမလားဗျာနော်ဟောစိတ်မဆိုးတာဒါပေဘာမှမသိပဲနဲ့စိတ်မဆိုးတတ်ဘူးလို့ဆိုတာတကယ်လို့သူ့မှာဟိုရင်းနေဖြစ်နေရဲ့ခံစားချက်တွေကသာသိဆိုးနေရဲ့သူစိတ်ဆိုးပါပေါ့နော်အဲ့လိုစိတ်ဆိုးရင်လည်းသူငိုပါပေါ့နော်ဟောဒီလိုဆိုရင်သူမငိုတာဟာစိတ်မဆိုးလို့ပဲဟုတ်နော်စိတ်မဆိုးတာဟာသူခံစားချက်မဆိုးလို့ပေါ့နော်အဲခံစားချက်မဆိုးလို့ဆိုတာခံစားချက်ကဘာလို့မဆိုးတာတော့ပေါ့နော်ဟောခံစားချက်အကောင်းရယ်ခံစားချက်အဆိုးရယ်ဆိုတာဒီကလေးကခွဲထားလို့လာဗျာနော်ဟောဒီဟာကြီးကတော့ငါခံစားချက်ရဆိုးနေတာငါငိုမပူစားမတခါတဲ့ခံစားချက်အကောင်းလေးပြန်ရမှာဆိုရင်တော့ငိုမှာပေါ့နော်အဲ့လိုကိုမတိသေးလို့မငိုတာပေါ့နော်ဟောမတိလို့မငိုတာပဲပေါ့နော်မတိလို့ငိုတာပဲလို့ဆိုမတိတာဆိုတာကဘာလို့မေးရဲ့မောဟပဲဗျာနော်ဟုတ်ဒီကလေးကဘာမှမတိတတ်သေးတဲ့ဆိုတဲ့ခါကျတော့ဘာမှကိုတခါတည်းမပူဇာလည်းမပူဇာတတ်သေးဘူးလေအဲ့လိုမျိုးလို့တည်တဲ့ခါကျတော့ तू အဲ့ဒါလည်းမတော်တဆသူ့အတွေးဝင်တာနော်အဲခင်ဗျားတို့ကျုပ်တို့လည်းတွေးစရာတွေဆိုရင်အဲ့လိုတွေးရမယ်လို့ဆိုတာမျိုးအကြောင်းလိုက်လိုက်ပြီးတွေးရမယ်ဗျာနော်ပဲသူ့ချော့တဲ့သူ့အထိန်နေရဆိုတော့အဲ့လိုမျိုးလို့လဲအကြောင်းလိုက်လိုက်ပြီးတခါလာသူတို့မပြောတတ်ဘူးလေအဲ့မပြောတတ်တဲ့အခါကျတော့မင်းဘုံကြီးလို့မင်းအဖေကတောင်းမှမင်းကိုရှ िख ူးဦးတယ်လှုပ်တယ်နဲ့သူတို့ပြောတာမဟုတ်လားဗျာနော်အဲ့လိုနဲ့သူကလည်းသိတတ်တာမဟုတ်တာဆိုတော့အဲ့လိုနဲ့ယုံယုံပြီးငငယ်ရတော့ဒါသူတို့ချော့ရင်ပြော့ခဲ့ရတာပေါ့နော်ဟောအခုကြီးလာတဲ့အခါကျတော့သူပြန်တွေးတဲ့ခါကျတော့အာအဲ့ဒါမဟုတ်ဘူးဟာလို့ဒါလူလိုတွေးတာတော့ဒီမှာအဲလူလိုတွေးလို့ဘို့လို့ဒါ
ဘာမှကိုတခါတည်းသူများတရားမြောက်ပြီးတော့လည်းမဟုတ်ဘူးခြောက်ပြီးတော့လည်းမဟုတ်ဘူးအဲ့လိုတွေးလိုက်တဲ့အခါကျတော့ဩဒါကတော့အကြောင်းနေရာဆက်ပြီးလာတာဟုတ်လားဗျာအဖြစ်တစ်ခုဖြစ်နေပြီဆိုရင်အကြောင်းမရှိဘဲနဲ့မဖြစ်ဘူးလို့ဆိုတော့သူသိလာပြီနော်ပါဗျာအဲ့လိုဆိုတဲ့အခါကျတော့ဟာဒီလိုဆိုရင်ငတို့တိုင်းပြည်မှာလူတွေဆိုးကြတယ်တောက်ကြစားကြတယ်ဘူးကြရေးကြတယ်ခိုးကြဆိုးကြတယ်ရိုက်ကြပုတ်ကြတယ်ဟုတ်လားဒါတွေကဘာဖြစ်လို့လဲဆိုသူတို့အကြောင်းရှိရမှာပေါ့ဒါသိတဲ့ထားတွေးတာနော်ပါဗျာဟာသူတို့လည်းအကြောင်းရှိရမှာပေါ့လို့ဆိုတဲ့အခါကျအေးအကြောင်းရှိတာဟာကိုကဲမင်းအခုအကြောင်းကြည့်ကြည့်သားမအောင်လို့ဆိုတဲ့အခါကျတော့เออหลูเตี่ยวหาลอจี้ลาบีဖြစ်ဖြစ်ดอกกันลาบีဖြစ်ဖြစ်ตัวနေပြီးကြလားတခိုးတာဆိုးတာတွေတို့ဟုတ်လောเนาะย้ายတာဘုဒ္ဓတွေတို့ဆိုတာလုံးပါပဲမဟုတ်လားမှန်ပါဗျာမင်းย้ายတာဘုဒ္ဓဟာဘာဖြစ်လို့ย้ายတာဘုဒ္ဓလဲမင်းခိုးတာဆိုးတာဟာမင်းဘာလို့ခိုးတာဆိုးတာလဲလို့ရှင်းခါကမစင်စားဘူးမှန်ပါဗျာဟုတ်ဘူးเนาะမှန်ပါဗျာตัวလိုခြင်းလို့ကိုခိုးတာဟာလို့ဟုတ်တော့လားဘာဖြစ်လို့ခိုးတာဆိုတာဆိုတာမသိဘူးဘာဖြစ်လို့ရိုက်တာဗုဒ္ဓလဲလို့လည်းမသိဘူးဗျာနော်မှန်ပါဗျာဥပါတကုဥေဝလည်းပဲဥေဝသားနေပြီးတော့ဗားတဲ့ဖုံးပါလုတာဟိုဂိဆောမဂိဆောတာဂိဆောတာလုတာလုနေกว่าနဲ့မင်းအဲ့ဆင်တော့မင်းတော့ခံစားရလိမ့်မယ်နဲ့ပြောတာမရဘူးမဟုတ်လားဗျာမှန်ပါဗျာပြာဘူးလို့ဆိုရခဲ့ကြဟောခင်ဗျားနေပြီးရိုက်တော့တာဟုတ်လားတင်ပါပြီအေးရိုက်တော့တာဆိုရင်ဘာလို့ရိုက်တာတုံးလို့ပြီးလို့ရှိရငါပြောစကားလည်းနားမထောင်ပါလားဒီကောင်ကနားမထောင်ရင်ဒီကောင်မူပြီးတော့ဒုက္ခများလိမ့်မယ်အေးရိုက်ကိုရိုက်မှဆိုတော့ရိုက်မှကိုဒီကောင်ကတော့ရတော့မယ်ပုံပဲလို့ဆိုဟောခင်ဗျားရိုက်တာဟုတ်လားတင်ပါပြီအဲ့တော့ဆိုလိုတာကတော့အပတွေးတာဟုတ်တော့ဘယ်ရိုက်တယ်ဆိုတာကတော့ဘယ်အမှန်ဟုတ်လို့ပေါ့တော့နော်တင်ပါပြီไอ้หลูမျိုးหลูเนี่ยตัวติดตัวได้ขาจ้ะတော့ဟာဒီလိုဆိုရဲ့တို့အမှုလုပ်တယ်အမှုလုပ်တယ်ဆိုတာတကယ်ကိုယ်တို့ရဲ့အမြင်မှားတစ်ခုเนี่ยတို့အမှုလုပ်တာဗောအမြင်မှားလုပ်တာဆိုတာအဝိဇ္ဇာပဲဗောเนาะไอ้အမြင်အဝိဇ္ဇာနေပြီးတော့ပါတာတွေကဘယ်လိုပါတာလို့ဆိုတော့ตัวလောကြီးပြီးပါတာလည်းရှိရင်ရှိပါပဲเนาะတင်ပါဘူးဒေါကံပြီးပါတာလည်းရှိရင်ရှိပါပဲမဟုတ်လားဗျာเนาะอ๋อโลจีอ่ะดอกกันน่ะบ่รู้โลจีอ่ะดอกกันน่ะตัวไม่ติหรอกเลยอุบารู้อุเอวาอุเอวาตาลีโหที่มายောက်ล่ะลูกโหเรนนี่โหជីได้คําว่าบาเร่กิ๊งกิ๊งนี่โหซ้อได้คําว่าเป็นไอ้เราជីไม่ซ้อเนี่ยไอ้ห่าเราซ้อแล้วเป็นไม่ผิดพูเนี่ยกูต้าสรแล้วกวนี่ภิรบาเบลูบันเป็ดซี้ดาမျိုးอ่ะไม่ผิดสิจริงหูล่ะเปียပြစည်းတာမျိုးလို့ဆိုတာကသူ့အကြမ်းရေးလို့ပါလို့ချိုးတက်နိုင်တာပေါ့နော်အဲ့လိုမျိုးမဖြစ်စေချင်ဘူးလို့ဆိုတဲ့အခါကျတော့ तू ကတားလို့ကမရဘူးဟုတ်နော်မင်းကငါစကားနားမထောင်ဘူးလားပေါ့ငါစကားနားမထောင်ဘူးလို့ဆိုလို့ရှိရင်တော့ဖြင့်မင်းကစကားနားထောင်တယ်အောင်ငါလောက်ရပါပဲပေါ့နော်ဘာလောက်ရမလဲဆိုတော့ကဲမင်းကပြောစကားနားမထောင်ရိုက်တယ်ကွာဆိုပြီးတော့ရိုက်ပြီပေါ့ဗျာနော်ကဲရိုက်တာပန်လို့လားဗျာနော်အမမမမမမလို့လည်းပဲသူမမနာဟုတ်လည်းပဲသူကနေပြောမမနာပဲမြင်တယ်လေအဲ့တော့ရိုက်ပါပဲဒီကောင်ကတော့ဂိမ်းဆော့တာရပ်ပါဆိုပြီးတော့ဟောရိုက်တော့ဟုတ်တာဘောကြီးတကယ်ရိုက်တော့လဲဟိုတစ်ဖက်ကမခံနိုင်လောက်နာတာဆိုတဲ့ခါကျသူဆော့တာကိုအဲရိုက်ချီရိုက်ကွာငါတော့ဆက်ဆော့ပါပဲလို့ကတော့မလုပ်တော့ဘူးလားဟောအဲ့ဒါကိုမှန်တယ်လို့ထင်တာဗျာနော်တကယ်တော့မမှန်အဝိဇ္ဇာပဲပေါ့လားအဲအဲ့ဒီအဝိဇ္ဇာကနေပြီးတော့ဘယ်လိုအဝိဇ္ဇာဖြစ်တော့ဆိုတော့ရိုက်တဲ့အဝိဇ္ဇာဖြစ်သလားဟုတ်တော့လားချော့တဲ့အဝိဇ္ဇာဖြစ်သလားဟုတ်တော့အဲ့ဒါလောဘအဝိဇ္ဇာလားဒေါသအဝိဇ္ဇာလားပေါ့ဗျာအဲဒေါသဖြစ်ပဲအဝိဇ္ဇာလားဟောအဲ့ဒီပဲအကုန်လုံးဒိဋ္ဌိဖြစ်ပဲအဝိဇ္ဇာလားမာနဖြစ်ပဲအဝိဇ္ဇာလားအဝိဇ္ဇာတွေကြီးတယ်ဗျာအကုန်လုံးအောက်အကုန်လုံးကအဝိဇ္ဇာတွေအောက်ပါပဲရှိတာဗျာတော့ကိုအဲ့လိုဖြစ်ပြီလို့ဆိုတဲ့အခါကျတော့ဒါကိလေသာပဲလို့ကျွတ်တို့ဖျားတော့တရားတွေအာထုတ်ထားတာဆိုတဲ့အခါကျတော့အဲ့ထဲထဲကဒီဓလိဇရာရဲ့ဒါမေရီတို့ဘာတွေလဲတိတာပေါ့ဗျာနော်အဲ့လိုတိတဲ့အခါကျတော့ဩဒီလိုဆိုရင်ကံတစ်ခုလောက်တာတိုင်းလောက်တာတိုင်းဟာ
ကမလုခင်မှာသူအဝိဇ္ဇာလို့ဆိုရဲအတိမဟုတ်တဲ့အတိကိုတိပြီးတကလားအမမအရွယ်ရွယ်ဖြစ်ချင်မှုတွေမဖြစ်ချင်မှုတွေငုတ်တော့ပေါ်လာတာဟုတ်ဗျာဒါကိလေသာတွေပဲပေါ့ဒီကိလေသာတွေမရှိဘဲနဲ့ဒီကံကိုဘယ်သူမှမလုပ်ဘူးဟုတ်နော်ဒီကံဘယ်သူမှမလုပ်ဘူးလို့ဆိုတဲ့အခါကျကံလုသူတိုင်းဟာဒီအဝိဇ္ဇာစတဲ့ဒီမာနတွေဒေါသတွေလောဘတွေပေါ့ဗျာဟိုဒါတွေဖြစ်လို့သူဒီအမှုသူလှုပ်တာဒီအမှုလှုပ်တဲ့အတွက်တစ်ဖက်သူကမခံနိုင်ဘူးဟုတ်ဘူးနော်ဘာဖြစ်လို့မခံနိုင်တာလို့ဆိုတော့သူလှုပ်တာမမှန်လို့ဗျာနော်ပြန်ပါဗျာအဲသူရဲ့တိတာမမှန်လို့ပေါ့လို့အငါရိုက်မှငါမကြည့်မှလို့ဆိုတာမျိုးလို့တိတဲ့ခါကျတော့ဩသူကသူကလည်းပဲစိတ်ဆိုးရတာပေါ့နော်ပြန်ပါဗျာဟုတ်ဆိုတော့အဲသူကငါရိုက်เสียလားဟာပေါ့နော်အဲအဲ့လိုမျိုးလို့ဆိုတဲ့ခါကျတကယ်ကြတော့မမှန်လို့ဘို့လို့သူကပြန်ပြီးတော့မခံနိုင်တာဗျာနော်အဲသူကမခံနိုင်တဲ့အခါကိုကိုကနေပြီးတော့အဲ့လိုပဲစိတ်ကနေပြီးတော့မသိဘူးလို့ဆိုတဲ့ခါကျတော့ဟောအဲ့ဒီမသိတဲ့ဟာကဟာဘာဖြစ်လို့မသိတာဖြစ်ရတာတို့ဘို့သူအရှိတိုင်းသိဖို့မကောင်းဘူးလားဘို့တော့အဲငါအရှိတိုင်းဆိုတာမသိဘူးဟာဘို့ဘာဖြစ်လို့မသိတာလို့ဆိုတော့ငါဒီလိုမျိုးလိုငါမေဖေကလည်းပဲငါ့ကိုသူတို့ပြောတာမရလို့ရှိရိုက်တာဟုတ်တယ်လားနော်ဘယ်မေဖေကလည်းပဲသူတို့ပြောစကားတွေမရဘူးလို့ဆိုလို့ရှိရင်ငေါက်တာဟုတ်တယ်လားနော်အဲ့လိုမျိုးလိုဆိုတော့ဒါကုတ်အတွေ့အကြုံဝယ်မဟုတ်လားဗျာတော့ဟိုအဲ့ဒီအတွေ့အကြုံကရှိနေတဲ့ခါကျတော့အဲ့ဒီအတွေ့အကြုံကဝိဘက်ပဲဗျာနော်အဲ့ဒီအတွေ့အကြုံကဝိဘက်လို့ဆိုတော့ဩကံလုတာဟာကိလေသာကြောင့်ဒီကိလေသာဖြစ်တာကလည်းဒီဝိဘက်ကြောင့်ဟုတ်တယ်လားเนาะအဲဒီဝိဘက်ကဘယ်ရရတာတော့ဆိုဟောကံလုခဲ့တာကိုခံခဲ့ရလို့လားကံလုခဲ့ရလို့လားအဲ့ဒါကြောင့်လို့ဆိုခကြအဲ့တော့ဟောကံဟာအဲဒီတည်းဖြစ်တာမဟုတ်ဘူးကိလေသာကနေဖြစ်စေတာကိလေသာကနေပုံပြောင်းသွားတာပေါ့ဗျာเนาะဘောရတိပင်တပင်ဟာဒီတိုင်းသူ့ဘာသာသူတိပင်ဖြစ်လာတာမဟုတ်ဘူးသစ္စည်းတစည်းရတည်းပေါက်လာတာပေါ့နော်ဒါဖြင့်အဲ့ဒီသစ္စည်းရကောခါဘယ်ရဖြစ်တာတုံးလို့ပဲမဲအဲ့ဒီတိပင်ကြီးရဲ့တည်တည်ရနေပြီးတော့ဖြစ်တာဟုတ်လို့လားတော့အဲ့လိုပဲဆိုလိုတာတော့တည်တည်မရှိရင်သစ္စည်းမရှိဘူးသစ္စည်းမရှိရင်တိပင်လည်းမပေါက်ဘူးဟုတ်လို့လားတော့တိပင်မပေါက်လို့ရှိရင်တည်တည်လည်းမတည်ဘူးတည်တည်မတည်ရလည်းပဲတည်စီမရနိုင်ဘူးဟုတ်ဒီသုံးခုလဲနေတာဗျာနော်အဲ့လိုရာငါလှုပ်တယ်လှုပ်တယ်လုံလုံကျူးကျူးမမရွရွနေကိုလှုပ်တယ်ဆိုတာဟာငါမတည်လို့လှုပ်တာငါမတည်တယ်ဆိုတာလည်းပဲငါနေပြီးတော့တခါလဲကလေးဘွားဘာမှမတည်ပဲနဲ့လှုပ်ခဲ့တဲ့ဟာရဲ့ဝိဘတ်တရားရှိနေတာမဟုတ်လားဗျာဟောအဲ့ဒီဝိဘတ်တရားနေပြီးတော့ဒီမတည်တာကိုဖြစ်စေတာလူစိနောအဲ့ဒီဝိဘက်ကဘယ်ရတာတို့ပဲ။အိုကံနေရနေရတာပေါ့။ကလေးတို့ကလှုပ်ခဲ့တာတည်းဟာကလေးတို့ကလည်းလှုပ်ခဲ့တာပဲဟုတ်လားဗျာ။ကံနေလှုပ်တာပေါ့နော်။အဲ့ကံနေလှုပ်တာဆိုတော့ကလေးတို့ကလှုပ်ခဲ့တဲ့အတိုင်းဝိဘက်တွေဖြစ်။အဲ့ဒီဝိဘက်တွေအတိုင်းတခါကိလေသာတွေပေါ့။အဲ့ဒီကိလေသာတွေကနေပြီးတော့တခါကံနေဖြစ်နေ။ကလေးကံကနေပြီးတော့ဟောလူကြီးကံနေအထိရောက်ကုန်တော့တာမဟုတ်လားဗျာ။ဩဒီလိုသုံးခုဖြစ်တာအပားတွေလှုပ်တယ်ဆိုတာဒီလိုမျိုးလို့လူတွေဖြစ်ကြတာပေါ့လူဟာတကယ်လို့သာငယ်ငယ်တုန်းကကလေးဆိုတာမဖြစ်ခဲ့ဘူးဆိုရင်အဲဒီလိုမျိုးလို့မမှားဘူးပေါ့နော်ကလေးမဖြစ်ခဲ့ဘူးဆိုရင်ကလေးကိုလူကြီးရနေပြီးတော့ပြုစုတာကတကယ်ကလေးရဲ့လိုအပ်တဲ့လိုအပ်တဲ့အတိုင်းပြုစုတာမဟုတ်ပဲတဲ့သူတို့ကကောင်းပဲထင်တယ်လို့ပြုစုတာမဟုတ်လားပြုစုတော့ကလေးကလည်းမကြိုက်ဘူးသူလိုချင်တာမရဘူးလို့ဆိုလို့ရှိရင်ကြည့်ရင်သူကနေပြီးတော့ဘူရာတွေယူရာတွေလောက်ပါပေါ့နော်အဲ့အဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ကလေးကလည်းကလေးလေးတည်းအလုတ်ကလှုပ်နေတယ်သူများပေါ်မှာလှုပ်တာရဲ့လို့မဟုတ်တဲ့အခါကျတော့လည်းပဲသူကကြီးကတော့တိတ်ကံမြောက်လှပြီလို့တော့ပြောလို့တော့မရဘူးပေါ့ဗျာဒါမှမဟုတ်သူအလေးတွေကဖြစ်နေပြီပေါ့လားအဲ့ဒီအလေးတွေပြီးသွားပြီဆိုရင်ဟောအဲ့ဒီအလေးဥပ္ပတ္တိကလည်းဖြစ်အောင်မှာမဟုတ်လားဗျာဒီအလေးဥပ္ပတ္တိကနေပြီးတော့တခါထပ်ပြီးတော့လည်းပဲကိလေသာလို့ဆိုရဲဒါလုတ်ချင်တယ်ဒါလို့ရမှဖြစ်မယ်နဲ့ဆိုရဲအတိတွေကလည်းမသိမဟုတ်တဲ့အတိတွေလည်းဖြစ်ပြန်အောင်တော့မှာမဟုတ်လားဗျာ။ဩအဲ့လိုမျိုးလို့ဖြစ်တဲ့အတွက်
lure ma ma jare ma jare sura mati da ni pi lo sa ra ha bo no mati bu lo sura ku kle bwa ni pi lo mati da sa ka da phau la bya o ai lo pi lo di kle bwa sura ka do ba ma ma ta ka de be ati ba ba ti dat da le ma shi de kin twen ne ma tu ko ta ka de thain chang pi lai da ri ya ni pi lo ti la de ati de phau la bya to wo thau ma di lo phit da lo ho bo no Eri wudoma ti neongo loja me bia no. Eri wudoma ti bi lo soma. Ti wudoma go mati ti neongo lo tai lo mati ne de wulo solushe. Woka le ne ma pola. Lo lai, pshi lai, taka pshi chen lai, hodo lo ya. Uma dugu me ke uwi wa yedau de bia no. Yedau da ha mati da ne tau lai da no. คนนกัวเนี่ยกูก็ไม่ติดอยู่เลยไม่ติดတော့แกตอกซานจีเนี่ยตอกไล่တယ်ตอกได้ခါကျတော့လဲကိုမှာလာပြီးတော့ရစ်မူးနေတယ်အဲ့လိုပဲတောက်လိုက်ဖြစ်လိုက်တခါထပ်ပြီးတော့တောက်ချင်လိုက်ဟုတ်တော့ဖြစ်မနေဘူးလားဗျာဖြစ်နေပြီဆိုဒါလဲနေရပဲမဟုတ်လားလဲနေတယ်လို့ဆိုတာတကယ်တော့ခင်ဗျာကိုယ်ထဲမှာဒီလဲပတ်မှုကြီးတစ်ခုဝင်နေပြီဗျာတော့လဲပတ်မှုတစ်ခုဝင်နေပြီဆိုရင် ကျွန်တော်တွေးတွေးတာတွေအမှန်ကန်တိုင်းလိုက်တွေးဖို့ရတော့ခင်ဗျာလုံးလို့မရဘူးရတော့ဘာလို့ဆိုတော့ခင်ဗျာလဲနေတာဟုတ်ပါဗျာအဲ့ဒါလိုပဲမနေ့တနေ့ကပြောသလိုပဲထိုင်းနေရာနေမတ်တက်ရပြီးတကလားအခါအစိတ်30 90 ရစီကိုဖွင့်ကြည့်လိုက်ရဲ့ဘဝကျင်လောကကြီးကလဲနေတာဖြစ်မဖြစ်ပေဘူးလားဗျာဖြစ်ပါတယ်ဘဝကျင်လောကကြီးကလဲနေတယ်လို့ဆိုရင်ခင်ဗျာအဲ့လဲနေတာမြင်ရတာပေါ့မမီးပြီးတကလားအမှန်ကန်တိုင်းတွေးနိုင်ပါမလားဗျာတော့တွေးနိုင်တော့မတွေးနိုင်ဘူးအဲ့လိုမတွေးနိုင်တဲ့အခါကျတော့ဒီသူကတိတ်ကြီးအလုပ်ကိုမဖြစ်တော့ဘူးလဲနေတာတည်းပါပဲသူကနေမူးနေရတော့တာပေါ့နော်မူးနေတယ်ဆိုတာရစ်နေတာဟုတ်
သူ့ကိုမူးနေစေပြီဟုတ်လားမူးနေစေပြီဆိုတာတခြားမသိတော့ဘူးဒါပဲသိတော့ကျွတ်တော့ဗတ်တထပြီးတော့ခြားခြားလှဲလိုက်တာနဲ့ပေါင်းကျင်ကြီးကလဲနေအောင်ကိုကနေအခါအစိမ့်30 50လောက်လှဲလိုက်တဲ့အတွက်ဟောပေါင်းကျင်ကြီးကတကယ်လည်းမလဲပဲနဲ့အဲ့လှဲတာကိုရပ်ပြီးတကလားပေါင်းကျင်ကိုခင်ဗျားတို့ကြည့်တော့ပေါင်းကျင်လဲမနေဘူးလားလဲနေပါလားဟိုလဲနေတာဗျာတော့အဲ့လိုလဲနေပြီဆိုကြတာအမှန်မြင်တာဟုတ်သေးတော့ရဲ့လားမဟုတ်တော့ဘူးဗျာတော့ဒါကိုကလှဲတာနည်းနည်းလေးလှဲတာမို့လို့ဒါနည်းနည်းဆိုရင်တော့တက်ပျောက်သွားတာတော့ဖြစ်တာပေါ့နော်เออคุณน่ะပြောသလိုတောက်တယ်လို့စားတယ်လို့မှားတယ်လို့ခံစားတယ်လို့ဆိုတဲ့အမျိုးမျိုးတွေကိုခင်ဗျားတို့လှုပ်ပြီးလို့ဆိုလို့ရှိရဲ့အဲ့ဒီလှုပ်တဲ့ဟာတွေကခင်ဗျားတို့ရင်မူးမှာဗျာเนาะကဲဆိုကြပါဆိုခင်ဗျားတို့ပတ်စံရှိလာပြီဆိုရင်ပတ်စံရှိလာတဲ့အတွက်ဝတ်စရာဆိုလဲကောင်းကောင်းနေဝတ်မှာเนาะစားစရာဆိုလဲကောင်းကောင်းနေစားမှာเนาะမှားစရာတွေလဲကောင်းကောင်းနေမှားမှာเนาะအဲအဲ့ဒီလိုဖြစ်ပြီဆိုရင်အဲ့ဒါကြီးကခင်ဗျားတို့ကရချာလဲတယ်လို့ပဲရစ်မှုမနေတော့ပြီလားဗျာနေတော့ပါဟောအဲ့လိုရစ်မှုနေပြီဆိုရင်ခင်ဗျားတို့အမှန်စီကိုသွားလို့ရပါတော့မလားဗျာရပါဗျာရတော့ဘူးဗျာနော်အဲ့လိုအမှန်နေစီသွားလို့မရတော့ဘူးဆိုရင်လူကတော့ပြတ်တော့တာပဲဗျာနော်အဲ့လိုမျိုးလို့လူပြတ်ဖြစ်ရင်တော့ဘလို့မှမတိုးတက်နိုင်ဘူးဗျာနော်တကယ်လို့မင်းအောင်လိုက်တို့လို့လုံးနိုင်ရင်တော့တိုးတက်မှာပေါ့ဗျာနော်အဲ့ဒါလူပြတ်အလွန်ပြတ်တဲ့လူပြတ်အကြီးစားကြီးဖြစ်လို့တို့တို့တက်တယ်လို့ပြောရတာပေါ့တော့မှန်ပါဗျာကဲဆိုဘယ်သူလဲရန်ကုန်ကဘယ်ဘောတော့သထေးကြီးဟုတ်ကဲ့ရွှေရဲ့အိုကေရွှေရုပ်ဆိုရဲအဲအဲ့ဒီကကဲအဲ့လိုပြောဒါတရားပြောပါစေတော့သူတို့အဲ့ဒီမှာရင်မူးနေတာတော့မှန်ပါဗျာသူတို့ရင်မူးတဲ့အတွက်သူတို့လူကောင်းဖြစ်ကြလားဆိုဖြစ်လည်းမဖြစ်ဘူးရတော့အခုမင်းအွန်လိုင်းတို့ဆိုတာလူကောင်းဖြစ်ကြလားဗျာတော့ပြပါဘောပြက်ကိုပြရတော့ပါဗျာเนาะအဲ့တော့သူတို့ဖိနှိပ်နိုင်တော့တော့မပြက်ဘူးဗောဗျာเนาะဆိုကြပါစို့ဦးတန်းရွှေဦးနေဝဲလူတွေကသူအုပ်ချုပ်ရတဲ့လူတွေအခုလူအရည်တွေပဲဟုတ်လားဗျာတော့အဲသူကနေပြီးတော့တနက်နေ့ပြစ်ပြလိုက်လို့ရှိရလူ100လောက်တည်သွားတယ်လူ1000လောက်တည်သွားတယ်ဆိုရင်
တခါတည်းရကောကနေပြီးတော့ထွက်ပြေးကြတော့တာဗျာเนาะဗျာတို့ရှင်းလေးလုံးတော့ပါဗျာရှင်းလေးလုံးတော့ဆန္ဒပြကြတာကိုရက်ဒီအများကြီးเนาะလူတွေက6စီးနေသလိုကိုလမ်းနေပါပါเนาะအဲ့ဒါကိုတခါတည်းကိုနောက်ဆုံးပြေးကြတဲ့ခါကျတော့ဟိုရဲပေါ့သူ့လေးများတာပါเนาะတခါတည်းလူအုပ်ကြီးကိုတက်တက်နဲ့ကိုပြစ်ပြီးဆွဲပြီးတော့ပြစ်ပြတာเนาะလူတွေကိုထောက်ချီးပြီးတည်သွားတာเนาะยาจีบี้ตีตัวละบ่เปียครับครับสนับปะตรงอ่ะတော့အကုန်လုံးတစ်မျိုးလုံးပြတယ်อ่ะเนาะครับတစ်မျိုးလုံးလမ်းနေတယ်အပြည့်လျှောက်ပြီးတော့တစ်ခါလည်းပြတယ်ပြီးတော့တော့ဆိုးပြေးကြတဲ့ခါကျအဲ့ဒါလည်းတရက်လည်းမဟုတ်ဘူး10ရက်လည်းမဟုတ်ဘူးเนาะสนับปะတာครับเออသတ္တတ်เนี่ยလည်းပြစ်လိုက်ရောဗျာလူတွေလည်းပဲยาจีบี้လည်းตีตัวပြေးကြတော့ล่ะဗျာเนาะครับถั่วပြေးကြတော့ล่ะတစ်ခါလည်းเอเยบีเนี่ยถั่วပြေးကြတော့ล่ะเนาะเออถ้ามันมีไหนเนี่ยหลัวละตาลิกุ่ยเนี่ยกูก่นเลยเนาะครับเนาะเออรู้สึกเนาะแกมึงงารออานาเต็งเนี่ยกว่าสุบิรอบดุเรปัตติเลียะกาเวอุสิจุจีดิอุซอมอุซอมอ๋ออุซอมอ่ะเนี่ยบิรอคาเรอุชุบดอดาเว้ยบ่ฮู้ล่ะเปียเนาะครับพอสุตูอานายะตาบิลิดีหลูฤโหตัดไหนเนี่ยด้วยฮู้ล่ะไม่ไหนเนี่ยด้วยอไม้เยไถ่บ่อยောက်ตัวดาบ่เปียเนาะဟုတ်ကြတော့လေသူ့လည်းပဲအလုတ်ခါရတာပဲမဟုတ်လားသူ့ကိုဦးတန်းရွှေကနေလုတ်ပြန်ရောဗျာနော်ဟုတ်ပါဗျာဟောရောဗျာအဲ့ဒီဒီရောက်သွားနိုင်ငံရေးကြီးတိတ်ရှည်သွားပါလိမ့်မယ်နော်ဆိုလိုတာကတော့ဖြင့်သူတို့အကောင့်ဖြစ်တာမဟုတ်ဘူးဗျာနော်အဲအခုနကပြောခဲ့တဲ့ဦးကင်းရွှေတို့ဆိုရင်လည်းအကောင့်ဖြစ်တာမဟုတ်ဘူးဗျာနော်အခုတတိတွေဖြစ်ကြတာတွေရှိတော့မဟုတ်လားဗျာနော်ဘသူတဲ့ဦးတောင်းဘသူထလားဦးအောင်တောင်းပါလေဟုတ်တော့တို့ဆိုလည်းပဲသူသားတွေဆိုရင်ကြွယ်လိုက်တာပါเนาะဘာဘာဘာတဘာဘာခေါ်လည်းမသိအောင်လားသူကရတယ်လည်းမသိဘူးเนาะဒါမသိဘူးဆိုရင်ညာမသိဘူးဟုတ်တယ်တကယ်တော့သူတို့လည်းဗန်တတိတွေဖြည့်ပြီးတော့နေနေလိုက်တာเนาะဒါဘာဖြစ်လို့လဲဆိုသူတို့တကယ်ကိုခါရဲကိုဆိုလူရက်ဆိုတာမျိုးလို့ပေါ့ဗျာသူတို့အသာစီးနဲ့ယူထားလို့ဗျာเนาะတင်ပါဗျာအဲ့မားထားလို့မို့လို့သူတို့ဖြစ်ထွန်းနေရတယ်တကယ်ဖြစ်ထွန်းတာမဟုတ်ဘူးသူတို့ဟာတွေကလေနော်အဲအဲ့လိုမျိုးတို့တကယ်ဖြစ်ထွန်းတာမဟုတ်ဘူးဆိုရင်ဟိုရရှာနေပြီးတော့တခါလေလက်နဲ့တည်းတို့လေရင်နေတို့ဝယ်ပေးတဲ့တထည့်ကဘယ်သူလဲဒေသဒေသကဲဒေသတို့ဆိုတာကောင်းစားဟုတ်ရလားဗျာနော်အတော်စားတိုးတက်တာမဟုတ်ဘူးမဲသူကိုယ်တိုင်တောင်းလေရင်ကြီးဝယ်ထားပြီးတကလားသူကိုယ်တိုင်တောင်းလေရင်မောင်းပြီးတော့တောင်းမှရိုးရရစီပါစီရာဇူရအောင်တော့သူ့ရဲ့ငငယ်တော့ကကြောင်းဆရာဖြစ်တဲ့အတွက်မပို့တယ်ဗျာဆရာဘူးတော်ဝဲဆိုပြီးတော့ဗျာတော့ကဲသူကိုယ်တိုင်မောင်းပြီးပို့လိုက်တာတယ်ဗျာတော့အဲအဲ့လိုပေါ့ဗျာဆိုလိုတာကတော့ရှောက်ကြွားပြီးတော့နေတာပဲတကယ်တော့ဒါသူ့အလုပ်မဟုတ်ဘူးဗျာတော့မှန်ပါဗျာအဲအဲ့လိုအပားတွေကတော့ဖြစ်ဘုရင်ဖြစ်လို့ပါပဲသူ့ပုံလို့ပါပဲတကယ်လို့သာပြည်သူခစ်ကိုရောက်သွားတယ်ဆိုရင်တော့ဟောဒီလူတွေလည်းကောင်းပါတော့မလားမကောင်းတော့ဘူးမကောင်းတယ်တော့ဘူးဗျာတော့ဒါပြည်သူကနေပြီးတော့လူအတွေဖြစ်ပြီးကလာသူ့ထားတယ်လို့နေတွေ့မှာမွေးထားတဲ့ခွေးတွေလို့နွားတွေလို့ပဲဒါကြတဲ့နေကြရတာလေအဲ့လိုနေကြရတာဆိုတဲ့ခါကျတော့အမေ तू ကတော့တထေးကြီး तू ကတော့ဖြစ်ဘေးဆိုရသာကြီးတဲ့အဲ့လိုမျိုးလို့လုံးဖြစ်တာပေါ့ဗျာတော့ဒါဟုတ်မှမဟုတ်တာဟောပြည်သူတွေကသိလာပြီဆိုရင်မဖြစ်တော့ဘူးလို့ဆိုတဲ့ခါကျတော့သူပြစည်းမှာဗျာเนาะအဲ့တော့ပြောမစင်တော့ဒီတစုံတစ်ခုအမှုလုပ်တာရယ်သူများမခံနိုင်တဲ့ဟာတစ်ခုကိုလုပ်ပြီဆိုတဲ့ဒါအမှုလုပ်တာပေါ့เนาะမှန်ပါဗျာအဲ့ဒါလို့အမှုလုပ်ပြီလို့ဆိုလို့ရှိရင်ကတော့ဖြင့်ဒီအမှုလုပ်တာရယ်တတ္တိယသူစီမှာကြံခဲ့တာအမှုလုပ်တဲ့အတွက်အမှုဖြစ်လို့မှားတဲ့လုပ်ငန်းဆိုရင်မှားတာရယ်သူစီမှာကြံခဲ့တာဗျာသူကလူမကြီးဖြစ်ကြရောအဲ့လူမကြီးဖြစ်ပြီဆိုရင်နောက်တစ်ခါဟိုຢာတွေ့ဒီຢာတွေ့တွေ့ပြန်ပြီဆိုရင်အဲ့ဒါလည်းသူမှားကျင်တဲ့စိတ်တွေကပေါ်ပြန်ရောဗျာဟုတ်ဘူးနော်အဲ့မှားကျင်တဲ့စိတ်တွေပေါ်တဲ့ခါကျတခါထပ်ပြီးမှားပြန်ရောဗျာမှားတဲ့အတွက်လည်းပဲသူကနေပြီးတော့လူမကြီးရဲ့တခါဖြစ်နေပြန်ရောဗျာနော်အဲ့လူမကြီးကနေပြီးတော့တခါလည်းကိလေသာထတယ်လို့ဆိုပြီးတခါလားအာယုတခုကိုအဲ့လိုဆက်မှားကျင်တယ်လို့ဆိုတာမျိုးလေစိတ်တွေကထိလို့မရအောင်ဖြစ်တော့တာဗျာနော်ဥပါရုဘယ်ဘုသူတဲ့ဝါစီရဲ့ဒူလေးကို
နာမည်ကိုသူရဲဟန်ဖုံးထုတ်အာကိုဟန်ဖုံးထုတ်ရေနော်တကယ်ကြတော့မင်းတို့လည်းပဲကဲတောက်တယ်ဆိုတာမပားဘူးလောက်ကနော်အဲတောက်တယ်ဆိုတာဟာပတ်သက်လဲကုန်တယ်လကားရတာမဟုတ်ဘူးဗျာနော်အဲအကောင်းစားတော့ဘိုးပြီးတော့တောက်ကုန်သေးဗျာနော်ကဲပတ်သက်ကုန်ပဲလို့လည်းပဲပတ်သက်ဆိုတာကိုလှုပ်ထားတာကွာတော့အဲ့တော့ကိုမလုံးနိုင်ဘယ်လိုလုပ်ပြီးတော့ပိဿာရပါတော့နော်ကဲအဲ့ဒီရတဲ့ပိဿာတွေအဲ့ဒီပိဿာတွေကိုကနေပြီးတော့တောက်ပလိုက်တယ်တောက်တဲ့အတွက်ရမရည်တွေကောင်းလာသလားချီဝါရည်တွေကောင်းလာသလားပညာရည်တွေကောင်းလာသလားသူဘာမှကောင်းတော့ကျွန်တော်ဘာမှမကောင်းဘဲနဲ့ကိုတကယ်တော့ချီဝါရည်တောင်ပြက်ဦးမှာဟုတ်ဘူးနော်ပညာရည်လည်းပဲပြက်ဦးမှာဗျာနော်အဲအဲ့လိုရမရည်လည်းပဲပြက်ဦးမှာဗျာနော်အဲ့လိုဆိုတဲ့အခါကျဟောဒါကြီးကိုကိုကနေပြီးတော့ဟောကိုစီမှာဆွဲသွားပြီဆိုချေချေမတော်ဖဲမနေနိုင်တော့ဘူးဟုတ်လားဗျာနော်ဟောမတော်ဖဲမနေနိုင်တော့ရဲ့အဲ့လိုစီတော့တောက်စရာတစ်ခုတွေ့ပြီဆိုရင်တော့လေအာဒါကတော့တောက်အောင်မှာပဲကွာဆိုပြီးတော့တောက်ချင်တဲ့စိတ်တွေကကြွထလာတာဆိုတဲ့အခါကျအဲ့ဒီကြွလာထတာကိုထိလို့မရဘူးထိလို့မရတဲ့အခါကျတခါထပ်ပြီးတောက်ပြန်ရောဗျာတော့ဟောအဲ့လိုဖြစ်ပါဘောအဲ့တော့လူကလေးတကယ်ကိုโอ้ดาแลดิงารุแลยึดนี่ดาดิยักก็งารุยึดนี่พี่ฉิเนาะงารุก็တော့แลมูวีโหลบอกจ้ะมูวีဆိုရင်တို့သိပါအောင်တော့မလားမှန်ကန်ကိုမသိတော့ဘူးเนาะအဲยึดมูတယ်လို့ဆိုတာအဲ့ဒါပဲยึดดาดาดาဟိုဒီကလေးတော့တက်ဖြတ်တော့ညာလည်းတော့နက်လည်းတော့အဲဒါဆိုရင်တော့ยึดနေပြီမဟုတ်လားမင်းတို့လေမင်းတို့ยึดပြီမင်းတို့ကိုသူကနေပြီးတော့အစတော့တော့မင်းတို့လှုပ်တာပေါ့နော်မင်းတို့လှုပ်ရင်းကနေပြီးတော့ဩတဖြည်းတဖြည်းတည်းသူကနေမင်းတို့ကိုလှုပ်သွားပြီညာနော်မင်းတို့ကလှုပ်ခံရသူဖြစ်သွားပြီလို့ပြောကြဆိုနော်အရက်လူလူတွေကနေပြီးတော့ထင်ရက်ကလေးချက်ထားတာတို့ဆန်ကလေးချက်ထားတာတို့ဆိုတာတွေကတတရသက်မဲ့ပစ္စည်းတွေပါကွာနော်အဲသက်မဲ့ပစ္စည်းကတော့မင်းတို့လူကိုသွက်တည်ပြီးရစ်နေထိုင်သေးတယ်ညာနော်ရစ်နေပြီလို့ဆိုတဲ့ခါကျရစ်တာများလာပြီလို့ရှင်တော့မင်းမူးတော့တာဗျာနော်မူးပြီဆိုရင်တပြာကိုမင်းသိမ့်မစင်စားနိုင်တော့ဘူးနော်အဲသိမ့်မစင်စားနိုင်တော့ဘူးဆိုတော့ဒီအမူးတွေကမင်းမထွက်နိုင်တော့ဘူးနော်အဲဒီအမူးတွေကကိုဘသာကိုကတော့ထွက်လို့ကိုမရတော့ဘူးကိုဘသာကိုထွက်လို့မရတော့ဘူးဆိုရင်ဩကိုကနေပြီးတော့လေးလေးစားစားတဲ့ရှိရတဲ့ဘာသာတရားဖြစ်တဲ့မြတ်စွာဘုရားတို့ဟုတ်ဘူးတော့မြတ်စွာဘုရားရဲ့တပည့်ဘုန်းကြီးယဟန်တို့ကနေပြီးတော့โอ้ตรุมีปีตะกาละเออตรุนอกกูมะดูไล่มาเว้ยลูกใส่ผิดอ่ะมาเปียเนาะเป้กูว่าซะกูว่าเป้ไอ้นี่ยึดตากูเปี่ยวบ่ลงได้กูหุบเนาะอู้เอว่าแหละดีใต้มาเว้ยเปียเนาะอู้เอว่าแหละเย็บบ่ต้องเว้ยหนีไหนมาบ่ล่ะเปียเป้หนีลุยามาเนาะตะนี่โห1เป้หลอกล่ะ2เป้หลอกล่ะหลอกต่อเพชเอชู่จาเนาะท้าไหนมาบ่เปียเนาะเออตะแกเราวาเป็ดแล้วไม่ผิดวูตู้เป็ดแล้วไม่ผิดวูบ่ามาหมอดแห่หาวบ่รู้เลิกออกมาเนาะเออไอ้หลุผิดตาบ่เนาะเออตัดไหนซะเหมียที่ไอ้ยิ้มูณีได้หาโกปี่ตั้วปี่ตั้วออกบ่กว่าเนาะยิ้มูเนี่ยปี่ตั้วได้สอปี่ตั้วดาบ่ย่อออกมาเว้ยเนาะโอ้รู้ถ้าได้จูตะช้องโกดุ๊กตะคู่มายึดท่าได้สุรุษิไอ้ยึดท่าได้ကျိုးပြန်ပြည်ရင်လည်းဆိုပြောင်းပြန်ပြန်လောက်ရတာမဟုတ်လားပြန်ဖြီးရတာပေါ့နော်ပြောင်းပြန်ပြန်ဖြီးနိုင်ဖို့ဆိုတော့ကိုယ့်ကကိုယ်ကတော့မသိဘူးပြန်လည်းမဖြီးခြင်းဘူးဟုတ်ဘူးနော်အဲ့ဒါကိုဆရာဒီလိုခိုင်းတယ်ငါတို့ဖះကနေပြီးတော့ဒီလိုညွန်ပြတယ်ဆိုရင်အဲ့ဒီဖះနောက်တော့ငါတို့လိုက်ကိုလိုက်ပါအဲ့ဒီဆရာသမားရဲ့နောက်တော့သူကလိုက်ကိုလိုက်မှလို့ဆိုပြီးကကိုဖြီးရင်လို့ဖြီးတာပေါ့ကူကိုဆရာသမားတို့ကိုဆရာသမားရဲ့ဖရာဆရာဖြစ်တဲ့ဆရာကျုပ်ဖြစ်တဲ့ဖရာပေါ့ဩအဲ့ဖရာတို့တော့ဘယ်သူကလိုက်ပါဟေးဆိုပြီးတခါလာဖြီးရပါဗျာတော့ဘောဘူးလို့ဆိုတဲ့ဟာကိုဘောဘူးဆိုတာရစ်တယ်လို့ဖြစ်တာဗုဒ္ဓါပေါ့ဗျာဗုဒ္ဓါရစ်တယ်လို့ဖြစ်တာရစ်တာပါလို့ဆိုကိုလုံးလို့ရစ်သွားတာကိုလုံးလို့ရစ်သွားကလေးတွေဆိုရင်ဆော့လိုက်တာဆိုတခါတခါဆိုရင်သူတို့ကိုသူတို့တောင်ပါသွေးတွေဘာတွေထွက်သွားအောင်ဒီဖြစ်တယ်မဟုတ်လားဗျာတော့အဲ့လိုသူတို့အဝတ်တွေဘာတွေလဲစုပ်ပြတ်ကောလဲဖြစ်တာပဲဗျာတော့သူတို့ဆော့တာဟုတ်ဗျာတော့
အဲအဲ့လိုပဲတစ်ခါတစ်ခါဆိုရင်ဟိုလေကားထောက်ထားတယ်ထောက်ထားတဲ့လေကားကိုသူကတက်လိုက်တယ်လေကားရပက်လက်လာကြဆိုတော့သူ့လေကားရတော့ပြီနေတယ်ဖြစ်ပါပဲမဟုတ်လားဗျာနော်အဲ့ဒါဘာလို့ဆိုတော့ရစ်နေလို့ဘလို့မသိတာဗျာနော်တကယ်လို့သိတတ်တယ်ဆိုရင်တော့ဘယ်လိုလုပ်ပြီးဒီလေကားကိုတက်ပါလဲဗောနော်လေကားတက်လောက်တဲ့လေကားမဟုတ်ဘူးသူကဘယ်သူမှမသုံးသေးခင်အတွင်းထဲမှာထောက်ထားတာပဲမဟုတ်လားဗျာနော်အဲကျိုးလည်းမြင်မှုတာလေးကိုပုံစံထုတ်ပြီးပြောတာပါဗျာနော်။ဟိုလေကျိုးရဲ့အမီးပေါ့ဗျာ။ပြီးပြတဲ့ကလေးတွေကျွနဲ့ရောက်တဲ့ခါဟိုလေလေကားရောတက်ခါလေကားရောပဲလာကြပေါ့နော်။လေကားရတော့မသူ့ဘောခါတစ်ခါပြီးနေသေးလို့ပြောကြဆို။ဒါဘာလို့ဆိုဘာမှမတိတတ်သေးတာဟုတ်ဗျာနော်။မတိတော့ရှောက်ဆော့ကလေးတော့ဆော့တဲ့အလေထားရှိတဲ့အတိုင်းပဲ။သူရှောက်ဆော့တာလေ။ကျောက်ဆော့တဲ့အခါကျတော့လည်းပဲအိုးအဲ့ဒါရက်တည်းပြီးတော့သူ့ရစ်ဘူးနေပြီဆိုတော့ဒီလိုဆော့တရမှာကိုကြိုက်တာတယ်ဆိုတဲ့နေရာဆော့ဟောတောက်ဆိုးပဲကျတော့လည်းသူ့လည်းဒုက္ခလည်းရောက်တော့တာမဟုတ်လားနော်မှန်ပါဗျအဲ့တော့အဲ့လိုမျိုးလို့မဖြစ်ရလျောက်ကို့ပါကို့ဟာကိုလေးမနေပါနဲ့ဗျဟောတော့ဟန်ဖုတ်ထက်တယ်ဟုတ်လားထို့ကိုဟာဖုတ်ထို့ရေကို့ဟာကိုလေးမနေနဲ့နော်အဲဘယ်ဘသူ့ကိုမိနေရသလဲလို့ဆိုဆရာလိုတယ်မဟုတ်လားကွာအဲမင်းမေရတောင်မင်းကိုမနိုင်တော့ဘူးနော်အဲ့တော့အဲသူ့ညီမကိုသူ့ညီမကလည်းတော်တော်တီတီတတ်တတ်နဲ့နေတတ်ထိုက်တတ်တဲ့သူဆိုတဲ့ခါကျတော့သူ့တဲ့မှန်အောင်နေတတ်တယ်ပေါ့ကွာနော်မင်းမေရဘာမှမလုပ်ဘူးလားမင်းမေရညီမဖြစ်တဲ့မင်းတော်ကကျတော့မလုပ်ဘဲနေရလားမနေဘူးလို့ဆိုတဲ့အခါကျတော့ကဲဘသူကပညာရှိမှာတော့เนาะလုတ်တဲ့သူကပါပညာရှိတာကွာเนาะအဲငါညီမကငါထက်ပညာရှိတာပေါ့အဲ့လိုဆိုရင်တော့ငါသားကိုတော့ဖြစ်ငါတော့ပြောဆိုလို့မရတော့ဘူးငါညီမကိုပဲအလျောက်တော့ပါပဲဆိုပြီးကလည်းအတ္တမဟုတ်လားကွာเนาะတခါအဲဘေးတော်လေးဖြစ်တဲ့ဘေးညီမကလည်းတခါသူ့ဆရာဖြစ်တဲ့ငါကြီးခေါ်လာပြန်တာเนาะဟုတ်လားဗျာနေဆိုအော်ဒီဘုန်းကြီးလဲငါတို့ကနေပြီးတော့တကယ်ကိုလေးစားရပါပဲလို့မိစိတ်ထဲဖြစ်ဗျာနော်အဲဖြစ်မှမိစိတ်ထဲလေးစားလာတယ်ဆိုမှမင်းကနေပြီးတော့မင်းညွတ်သွားတာခေါ်တာပေါ့နော်အဲငါတို့ဘောမှညွတ်လာတာပေါ့နော်အဲဆိုလိုတာတော့အဲမင်းမေတော့ဘယ်ရသိကြည့်လဲမထူတော့ဘူးလို့ဆိုရခကြမင်းမေကလည်းပဲဘာပညာမှလဲသိရှိတာလည်းမဟုတ်ဘူးလို့ဆိုရခကြမင်းမေရဲ့ညမဖြစ်တဲ့မင်းတော်ပေါ့နော်အော်မင်းတော်ကတော့သူ့လောက်ကိုင်းနေတာတွေကဖြစ်နေတယ်ဖြစ်နေတာတွေဟာသူ့မှာအစွန်းရှိလို့ပဲပေါ့နော်အော်အဲ့လိုဆိုရင်တော့ဖြင့်သူ့မှာပညာရှိတယ်ပေါ့ငါတဲ့သူပညာရှိတယ်အဲ့လိုဆိုတော့ငါသားကိုလမ်းညွှန်ဖို့ရံပဲဆိုရင်တော့ဖြင့်ငါမတတ်နိုင်တော့ဘူးဟာငါမေငါရဲ့တော်ကတော့ဖြင့်ငါတဲ့ပူပြီးတတ်နိုင်တဲ့အနေထားရှိတယ်အဲ့တော့ငါတို့ရေကသားကိုလည်းထိမ့်ပေးပါဦးပေါ့ဟောအတ္တပေါ့နော်ဟောအဲ့လိုဆိုကြအခါကျတော့သူတွေမပြောနေလို့ဆိုတာကလည်းပဲဘယ်တော့တော့သူရည်ချင်းဆိုတဲ့အခါကျတော့လည်းပဲလူလူချင်းဆိုတော့လည်းပဲတိတ်ပြောဖို့ရအတွက်ကတော့လည်းနည်းနည်းလိုတာပေါ့ကွာနော်ဟောအဲ့လိုဆိုတော့သူ့ဆရာဖြစ်တဲ့ဟောဒုစီကိုခေါ်လာတာဗျာနော်ကဲပါကွာကလူပြောစကားလဲရှည်သွားပါပြီနားလဲမင်းအကုန်လုံးလဲမယ်လို့ထင်ပါတယ်နော်မင်းဆိုရင်လူအမဟုတ်ဘူးဗျာနော်မင်းဆယ်ရန်အောင်ခဲ့တယ်ပညာရည်သင်ခဲ့တာကွာ10နှစ်ကြာတယ်ကွာဆယ်ရန်အောင်ပါနော်နောက်တစ်ခါအင်တာနက်ကိုတော့အောင်ခဲ့တယ်ဒီလိုပြောမှာပေါ့နော်ဘာလို့ဆိုရင်တော့တက္ကသိုလ်ပညာရဲ့ရှစ်ထက်ဝက်ထဲကိုပြီးရောက်တာဟုတ်ကွာနော်ရှစ်ထက်ဝက်ဆိုအင်တာနက်ပဲပေါ့နော်အဲ့တော့ထဲဝဲရောက်သွားပြီဆိုပါတခါလဲဒါဝဲရဘူးပေါ့နော်အဲ့လိုဆိုမင်းအဲ့လောက်ကြီးတောင်မှလည်းပဲပညာလဲသင်ထားခဲ့ရဘူးလားလို့ဆိုတဲ့ခါကျတော့အဲသူများပြောစကားကိုမင်းနားထဲမှာဝင်းကိုဝင်ရမယ်လို့တို့လို့ဆိုလိုတာပေါ့နော်ဝင်းအောင်နားထောင်ပါလို့နော်ကဲဒီလောက်နဲ့ပဲငါတော့ဖြစ်ဒီနေ့ညပြောစကားကိုညီကုန်းချုပ်မယ်နော်အဲ့ဒါအဲ့လိုမျိုးလို့ပြောလိုက်ရတာဟိုကြရတဲ့အတွက်ဘင်းတို့လည်းပဲဝါသနိုင်ကြမယ်လို့ထင်ပါတယ်နော်။ဘင်းတို့ကလည်းပဲဝါသပါတယ်ပြောရတဲ့အတွက်ပေါ့နော်။အ
အဲ့လိုမျိုးဝန်တာနိုင်ကြတယ်ဆိုရင်ဝန်တာတော်ပေါ်ပြတဲ့အနေနဲ့ကဲတာတုသုံးချိန်ခေါ်ပြီးတော့ပဲညီကုန်းချုပ်လိုက်ကြတော့ဆိုကွာတာတုတာတုတာတု